တနင်္ဂနွေသားသမီးမိတ်ဆွေများလုံးမင်္ဂလာပါနော်တနင်္ဂနွေသားသမီးမိတ်ဆွေများအတွက်ဗတ်စင်တောက်ကြံနေညနေ6နာရီမှာပြင်ပနေကြဖြစ်တဲ့ဒုက္ခကြေပွင့်တဲတော်နမိတ်ကိုတဲတော်က9ကတ်ချပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်နော်ဟောဒရန်စီစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ဆရာဟင်းတင်းစော်ဆိုတဲ့အကောင့်လေးကို follow မလုပ်ပါသေးတဲ့သူတွေက follow တဲ့ဟာလေးကိုနှိပ်ပေးထားဖို့ဖြစ်ပါတယ်နော်နောက်တစ်ခုကကျွန်တော်ရဲ့ဆရာဟင်းတင်းစော်ဆိုတဲ့နာမည်နဲ့ account တွေပဲ့တွေ့ရငွေလိမ်နေတဲ့သတင်းတွေကိုမကြာခဏကြားရမြင်ရတဲ့အတွက်ကျွန်တော်ဆရာဟင်းတင်းတော်က Facebook Messenger တို့ Pay Messenger တို့ TikTok Messenger တွေမသုံးပါဘူးเนาะအဲ့တော့အကြောင်းမျိုးနဲ့ကျွန်တော်နဲ့ဆက်သွယ်ခြင်းလဲဆိုရင်3990092ဆိုတဲ့ဖုန်းနံပါတ်ရဲ့3990032131ဆိုတဲ့ဖုန်းနံပါတ်ရဲ့ Viber နေပြီးတော့ဆက်သွယ်နိုင်ပါတယ်ကျွန်တော်ဒီမှာဗေဒင်းမေးခြင်းနဲ့မိတ်ဆွေတွေကညံဘူးတော်ကတဦးလည်းရင်မြန်မာငွေကြက်1000သတ်မှတ်ထားပါတယ်ပေါ့เนาะအခုလောခက်ခဲနေတဲ့ကာလမှာဗေဒင်းမေးခြင်းလဲဆိုရင်လွယ်လွယ်ကူကူလူတိုင်းမေးလို့ရအောင်ဆိုပြီးတော့ညံဘူးတော်ကတဦးကို1000ပဲသတ်မှတ်ထားခြင်းဖြစ်ပါတယ်တခြားသောရရရချင်းဘာချင်းညာချင်းလုံးဝမရှိပါဘူးဗေဒင်ဟောဒရန်ကိုပြန်ပို့တဲ့အခါမှာလည်းပဲပြပြရောပြန်ပို့တာမဟုတ်ပါဘူးဟောဒရန်ထဲမှာမိမိရဲ့ဘဝတသက်တာနဲ့ပတ်သက်တဲ့ဆောင်းရံတွေရှောင်းရံတွေတနည်းသာကန်စတာအကောင့်ဆိုတွေမိတ်ဆွေတို့အဓိကလက်တလောသိကျင်တဲ့မိကုန်းတွေကိုပါပြပြဆုံးဆုံးဖြေကြားပေးထားတဲ့ဟောဒရန်ကို Viber နေပြီးတော့ဖတ်လို့ရတဲ့အစာအုပ်ပိုင်းလေးနဲ့ပြန်ပြီးတော့ပေးပို့ခြင်းဖြစ်ပါလေနော်ဆိုတော့နောက်တစ်ခုကကျွန်တော်ရဲ့မိတ်ဆွေတွေမှာအကယ်၍ဖြစ်တင်တဲ့ဆန္ဒတွေအကဲကဲတွေတစုံတရာရှိမှဆိုရင်ဒီဗီဒီယိုပိုင်းလေးရဲ့အောက်က comment box လေးထဲမှာစုတောင်းစာလေးတွေရေးထားပေးကြပါကျွန်တော်ကမိတ်ဆွေတို့အတွက်ကိုစားရရပြုလုပ်ပြီးတော့ comment တွေကိုဖတ်ပြီးတော့တိုးချင်းတယောက်ချင်းလိုက်ဆူတောင်းပေးမှာဖြစ်ပါတယ်နော်။ဒါကျွန်တော်တို့တနင်္ဂနွေသားသမီးတွေအတွက် Hot Trend Season လေးစပါတော့မယ်။တနင်္ဂနွေသားသမီးတွေအတွက်ကြာလာတဲ့တေရနမိတ်ကတော့ဓာတ်နှစ်လက်ဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ဓာတ်နှစ်လက်နမိတ်ကလူတစ်ယောက်ကမျက်ကန်းသားမှာခုံလေးတစ်ခုံနဲ့ထိုင်နေတာပေါ့နော်။သူ့ရဲ့မျက်လုံးကိုပိတ်ထားတယ်။အဲသူ့ရဲ့လက်နှစ်ဖက်ကဓာတ်နှစ်လက်နဲ့ကာကွယ်နေတယ်ဆိုတဲ့သင်္ကေတနမိတ်ပုံဖြစ်ပါတယ်။အဲ့တော့ဒီနမိတ်ကဘာကိုညွှန်ပြတာလဲဆိုတော့တနင်္ဂနွေသားသမီးတွေရဲ့ကံတရားမှာဒီကာလမှာဆိုရင်တော့ဟိုအလောကကောင်းတို့တို့ဒီအလောကကောင်းတို့တို့ ਨੇ ဇဝေဇဝါဖြစ်နေတဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။အလောထွက်ရင်ကောင်းမလားပြောင်းရင်ကောင်းမလားရွှေ့ရင်ကောင်းမလားလက်ရှိကိုယ်ကြီးဝဲထားတဲ့စီးပွားရေးလုပ်ငန်းတွေစတင်ရင်ကောင်းမလားလုပ်ရင်ကောင်းမလားနိုင်ငံခြားထွက်ဖို့ကြိုးစားရင်ကောင်းမလားမထွက်တော့ပါဘူးလေမသွားတော့ပါဘူးလေဒီမှာပဲအလုပ်လုပ်မယ်ဒီမှာကျတော့လည်းပဲဟိုလုပ်လို့ရင်ကောင်းမလားဒီလုပ်လို့ရင်ကောင်းမလားရန်ကုန်သွားလုပ်လို့ရင်ကောင်းမလားစသည်ဖြင့်ပေါ့နော်ဘဝမှာအလောကကိုင်းနေတဲ့ပတ်သက်ပြီးတော့လမ်းပျောက်တယ်လို့ဖြစ်နေတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။စီးပွားရေးနဲ့ပတ်သက်ပြီးတော့ဘာလုပ်လို့လုပ်အောင်မသိဖြစ်နေတတ်တဲ့လုပ်ငန်းဆောင်တာတွေနဲ့ပတ်သက်ပြီးတော့လမ်းပျောက်တယ်လို့ဖြစ်နေတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။အဲ့လိုမျိုးကြုံနေတဲ့အချိန်မှာတနင်္ဂနွေသားသမီးတွေဟာအလုတ်ကန်စီးပွားရေးနဲ့ပတ်သက်ပြီးတော့ဇွတ်တရွတ်ဒဇွတ်ထိုးလှုပ်ချင်သိတဲ့အစိတ်ထဲမှာအလိုလိုပေါ်ပေါက်နေတတ်ပါ။ဟာတုံတိုက်တိုက်ကြားကြိုက်ကြိုက်ကွာလှုပ်ပလိုက်မယ်ဖြစ်ချင်ရဖြစ်ကွာနော်ချပလိုက်မယ်နောင်ခါလာနောင်ခါစေးပေါ့လှုပ်ပလိုက်မယ်အဲ့လိုစိတ်တွေပေါ်ပေါက်လာတတ်ပါ။အဲ့တော့တစုံတစ်ယောက်ကကဲမင်းလှုပ်ချင်ရချချင်ရချမယ်ကွာဖြစ်ချင်ရဖြစ်လှုပ်မယ်ကွာလို့စိတ်ကူးပေါ်နေတဲ့တနင်္ဂနွေသားသမီးတွေကိုတစုံတစ်ယောက်ကအောင်မြင်မှသေးကြသလားဆိုတော့လေကိုကိုတိုင်းတော်မှပဲဖြစ်မှဖြစ်ပါမလားအောင်မြင်မှအောင်မြင်မလားဆိုတဲ့အခြေအနေမျိုးမှာပဲရှိပါတယ်။ဒါကြောင့်မလို့တနင်္ဂနွေသားသမီးတွေဟာဒီကလမှာဘဝလန်းခကြီးမှာသုံးဖြတ်ချက်တွေသဝေသဝါဖြစ်မယ်။ရည်ရွယ်ချက်ဒီမှန်ချက်တွေဟာမတည်ကြမရေရာသလိုခံစားနေရတတ်တယ်။ဟိုဟာလှုပ်ရင်ကောင်းတို့တို့ဒီဟာလှုပ်ရင်ကောင်းတို့တို့ ਨੇ အချိန်နဲ့ကုန်နေတတ်တယ်။အလုပ်ကိုင်တွေစီးပွားရေးလုပ်ငန်းဆောင်တာတွေမှာဇွတ်တရွတ်တစ်သေးဖြစ်ဟိုဟာဖြစ်ပေါ့နော်။လှုပ်ချင်သိကိုင်ချင်သိတွေပေါ်ပေါက်နေတတ်ပါတယ်။ကောင်းမကောင်းဆိုရင်တော့မကောင်းလို့ပဲပြောရမှာပေါ့နော်။မကောင်းလို့ပဲပြောရမှာပေါ့။ဘဝမှာတည်တည်ချာချာစနစ်တကျမလုပ်ဖဲနဲ့ဇွတ်တရွတ်လှုပ်ရမယ်အလုပ်ကိုင်တွေရှုံးမလားညံ့မလားမတည်ကြမရေရာပဲနဲ့စွန်စားပြီးတော့လုပ်ကင်ရမယ်အလုံမျိုးတွေဆိုရင်တနင်္ဂနွေသားသမီးတွေအတွက်မလုပ်တာကောင်းတယ်လို့အကြံပေးရမှာဖြစ်ပါတယ်။တည်တည်ကြကြစဉ်းစားပြီးတော့ချင့်ချိန်ပြီးတော့လုပ်ကင်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နံပါတ်2အချက်ကတော့လောင်းကစားနဲ့ပတ်သက်တဲ့ကိစ္စလေးပေါ့နော်။ဒီကာလလေးမှာဒီရပိုင်းလေးမှာအထူးသတိထားပြီးတော့ရှောင်ကျင်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။လောင်းကစားဆိုတာလည်းမတည်ကြမရေရာတဲ့အထက်မှာပါတာပေါ့နော်။ရှုံးမလားညံ့မလားမသိဘူး။မသိဘဲနဲ့ကစွန်စားခြင်းစိတ်တွေနဲ့ကမ်းမမြင်လမ်းမမြင်တဲ့စိတ်တွေနဲ့လောက်ကင်လိုက်တဲ့အတွက်ကိုဆုံးရှုံးသွားတာတွေကိုစုဆောင်းထားတဲ့ငွေကြေးတွေဆုံးရှုံးသွားတာမျိုးတွေကိုပိုင်ဆိုင်တဲ့ဥစ္စာဒနာပစ္စည်းတွေရုတ်ရော့ပြီးတော့နှိမ့်ညွတ်သွားတာမျိုးတွေဖြစ်တတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။နောက်ကုမ္ပဏီလုပ်ငန်းတွေအစိုးရဝန်ထမ်းအလုပ်တွေတခြားတတိယတွေကြီးမှာအလုပ်လုပ်ကင်နေတဲ့တနင်္ဂနွေသားသမီးတွေရှိရင်အဆွတ်ဆွဲခံရတတ်တယ်အပြောဆိုခံရတတ်တယ်ပုတ်ခတ်ခံရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့သူများလုပ်တဲ့အပြစ်ကိုကိုကကြားထဲကနေပြီးတော့ခံရတတ်တာပေါ့။သူများရဲ့အပြစ်ကိုကိုကအပြောခံရတတ်တဲ့မျိုးအချိန်ကာလဖြစ်တယ်။သူများအလုပ်တွေတင်းကောတာတွေရှိတယ်ပြက်စီးတာတွေရှိတယ်လွဲချော်တာတွေရှိတယ်အဲ့ဒီအပြစ်တွေကိုအပြစ်လုပ်တဲ့လူကိုတော့မပြောဘဲနဲ့ကိုယ်ကိုလာပြီးတော့ပြောတာခံရတတ်တယ်အဲ့ဒါဘလို့လူမျိုးတင်းငွေသားသမီးတွေလဲဆိုရင်ကုမ္ပဏီလုပ်ငန်းလုပ်နေတဲ့လူတွေပေါ့ကိုယ့်ရဲ့လုံဘော်ကန်ဘက်ကအပြစ်လုပ်တယ်ကိုပါရောပြီးတော့အဲ့ဒီအပြစ်ထဲမှာပြောဆိုခံရတတ်တယ်အစိုးရဝန်ထမ်းတွေပေါ့တခြားလူဟာတခြားသောအပြစ်တွေလုပ်ကြတယ်ပြီးရင်အဲ့ဒီအပြစ်တွေကိုအဲ့ဒီအောက်ထဲတွေမပြီးဘဲနဲ့ကိုပါရောပြီးတော့ခံရတာတို့အဲ့ဒီအပြစ်လုပ်တဲ့လူဟာအပြစ်ကလွတ်သွားပြီးတော့ကိုကအပြစ်သားဖြစ်သွားတာမျိုးတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နောက်တင်းငွေသားသမီးတွေအတွက်အရေးကြီးတာဒီအချိန်မှာ
နံပါတ်1ပေါ့နော်နံပါတ်1အရေးကြီးဆုံးကိစ္စသတိထားမယ့်ကိစ္စကဘာလဲကိုကိုကိုကာကွယ်ထားပါကိုကိုကိုစစ်ဖြစ်အောင်လုပ်ထားပါကိုကိုကိုလုံခြုံအောင်လုပ်ထားပါဒီပြဿနာကငါကြီးရောက်လာနိုင်တယ်လို့ကြိုပြီးတော့တွေးထားပြီးတော့အဲ့ဒီပြဿနာကိုလွတ်မြောက်ရလွတ်မြောက်ကြောင်းဖြစ်အောင်ပြောရရင်အလီပိုင်းပြနိုင်အောင်ကိုကကြိုတင်ပြီးတော့ကာကွယ်ထားခြင်းလုံခြုံအောင်လုပ်ထားခြင်းအဲ့ဒါမျိုးလေးတွေလိုအပ်ပါတယ်နော်ဒါတနင်္ဂနွေသားသမီးတွေအတွက်စီးပွားရေးနဲ့ပတ်သက်တာတွေအလုပ်ကဏ္ဍနဲ့ပတ်သက်တာတွေကိုပြောတာဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကဏ္ဍမှာကြတော့ဆွေမျိုးသားချင်းရဲ့အောင်မြင်မှုသတင်းတွေကြားရတာမျိုးတွေကြုံမယ်အဲလူမှုရေးကဏ္ဍတွေမှာကြတော့တနင်္ဂနွေသားသမီးတွေဟာမိတ်ဆွေပေါင်းတဲ့တကယ်ချင်းတွေရဲ့ဒုက္ခတွေကိုကိုကဝင်ပြီးတော့ကူညီပေးရတာတွေအမျှဝေပေးရတာမျိုးတွေကြုံရတတ်တယ်ငွေချင်းနဲ့ပတ်သက်တဲ့ကဏ္ဍမှာကြတော့ကောင်းတဲ့အပြောင်းအလဲတွေဖြစ်မဲ့အဆင်ပြေခြင်းတွေကြုံရတတ်တယ်ကျမကြီးနဲ့ပတ်သက်ရင်တော့ဆိုးဆိုးရွားရွားအညံ့ကြိုက်တယ်တည်တည်မမအညံ့ကြိုက်တယ်မရှိဘူးနောက်တစ်ခါပြင်သာရေးနဲ့ပတ်သက်တဲ့ကိစ္စတင်တဲ့နဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ဆရာကောင်းသမားကောင်းတွေ့ပြီးတော့ကံကောင်းခြင်းအောင်မြင်ခြင်းတွေကြုံမယ်အခြေအနေအောင်ရဲ့နဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့အနောက်ချက်ပေါ်တတ်တယ်အနောက်ချက်တွေကြုံရတတ်တယ်အသုံးမွှင်းဆိုင်ဇလန်းတွေကြောင့်အခြေအနေကိစ္စတွေမှာဆင်းရဲရတတ်တယ်အိမ်တော်ရေးကိစ္စတွေမှာဆင်းရဲရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နော်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ဒီကာလမှာအကျိုးပေးတဲ့ကံကောင်းတဲ့အရာကိုပြောပါဆိုရင်အစိမ်းရောင်ရဲ့အပြာရောင်ရဲ့ကောင်းပါတယ်ထီတော့တာတွေကံတမဲထိုးတာတွေဝါသနာပါတဲ့တနင်္ဂနွေသားသမီးတွေဆိုရင်လေးစား6ဆုံး6စား4ဆုံးစားတဲ့နံပါတ်တွေရှားပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုတပြေ6ညော့တက်လို့ပူဇော်ပြီးတော့ဆုတောင်းပါအညာခိုက်တွေပြောပြီးတော့ကောင်းကျိုးလိုတနင်္ဂနွေသားသမီးမိတ်ဆွေအပေါင်းလဲကိုကြီးကျမချင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လောရဆန္ဒတလုံးတော်တည်းရရှိနိုင်ကြပါစေ။ကျန်တဲ့အောင်လို့ဆောင်းနှံမြောက်ကြပါစေလို့သုတောင်းမြတ်တာများလှိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်။ဆရာရှင်နှင်းတော်တဲ့အကောင်လေးကို follow မလုပ်ရသေးတဲ့မိတ်ဆွေတွေက follow တဲ့အားလေးကိုနှိပ်ထားပေးကြဖို့အားလုံးကိုမြတ်တာရက်ခံပါတယ်နော်။ကျွန်တော်ရဲ့မိတ်ဆွေတနင်္လာသားသမီးများအားလုံးမင်္ဂလာပါနော်။တနင်္လာသားသမီးမိတ်ဆွေများအတွက်တပတ်တာကာလမှာတွေ့ကြုံရမယ့်ကံကြမ္မာအစိုးကောင်းများအတွက်ဒုက္ခကြေပွင့်တဲတော်နမိတ်ကိုတဲတော်ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်နော်။ဟောဒရန်စီစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ဆရာရင်းနေတော်တဲ့အကောင့်လေးကို follow မလုပ်ရသေးတဲ့ကျွန်တော်ရဲ့မိတ်ဆွေတွေက follow စရာလေးကိုမှတ်မှတ်ရရလေးနှိပ်ထားပေးခဲ့ကြဖို့ဖြစ်ပါတယ်နော်။နောက်ကျွန်တော်ရဲ့ဆရာရင်းနေတော်တဲ့အကောင့်လေးအတုလုပ်ပြီးတော့ပေါ့နော်။အလိန်ခံရတဲ့တဲ့တင်းတွေကိုမကြာခဏကြားရတယ်မြင်ရတယ်တွေ့ရတယ်ပေါ့။အဲ့တော့ကျွန်တော်ရဲ့မိတ်ဆွေတွေကဒီကျွန်တော်ကတော့ဒီ Facebook Messenger တို့ Page Messenger တို့ TikTok Messenger တွေအသုံးမပြုပါဘူးနော်။အဲ့တော့ကျွန်တော်နဲ့ဗီဒီယိုမေးခြင်းလို့ပဲဖြစ်ဖြစ်တခြားတခြားသောအဆောင်ရည်ရာပစ္စည်းတွေမှာယူခြင်းလို့ဆက်သွယ်ခြင်းတာပဲဖြစ်ဖြစ်။နောက်ကိုယ့်ရဲ့အခက်အခဲတွေကိုတိုင်ပင်ခြင်းလို့ဆက်သွယ်ခြင်းတာပဲဖြစ်ဖြစ်ကျွန်တော်ရဲ့Bye bye ပါနေဆက်တွေ့ပါနော်ကျွန်တော်ကို bye bye နေဆက်တွေ့ပါကျွန်တော်ရဲ့ဖုန်းနံပါတ်ကတော့3992029209ဆိုတဲ့ဖုန်းနံပါတ်ရဲ့3992031313ဆိုတဲ့ဖုန်းနံပါတ်မှာ bye bye ရှိပါတယ်အဲ့ဒီကနေပြီးတော့ကျွန်တော်တို့ဆက်တွေ့နိုင်ပါတယ်နော်အဲ့တော့တနင်္လာသားသမီးတွေအတွက်ကျွန်တော်ဟောဒရန်စီစဉ်လေးစတင်ပါမယ်နော်တနင်္လာသားသမီးတွေအတွက်ကြာလာတဲ့တေရနမိတ်ကခွဲပလား၄လုံးဆိုတဲ့တင်္ကြန်နမိတ်ဖြစ်ပါတယ်ခွဲပလား၄လုံးဆိုတဲ့တင်္ကြန်နမိတ်မှာကြတော့လူတစ်ယောက်ကလူလင်တစ်ယောက်ကတစ်ပင်အောင်မှာထိုင်နေတာပေါ့လူလင်တစ်ယောက်ကတစ်ပင်အောင်မှာထိုင်နေတယ်သူ့ချိန်မှာခွဲပလား၃လုံးချထားတယ်ပေါ့နောက်တိန်တိုင်းတဲကနေထွက်လာတဲ့လက်တစ်ဖက်ကသူ့ကိုခွဲဖလားတစ်လုံးကိုကန်းလင်ပေးတယ်။ကန်းလင်ပေးတယ်ပေါ့နော်။ဒါပေမဲ့အဲ့ဒီသစ်ပင်အောင်မှာထိုင်နေတဲ့လူဟာခွဲဖလားတွေကိုလုံးဝမကြည့်ဘူး။သူကခွဲဖလားတွေကိုလုံးဝမကြည့်ဘူး။အောက်ကိုပဲသူကငိုက်ဆိုင်ကြီးထိုင်နေတာပေါ့။အဲ့တော့အဓိပ္ပာယ်ကဘာလဲဆိုတော့စိတ်မဝင်စားဘူး။စိတ်မဝင်စားဘူးဆိုတဲ့အဓိပ္ပာယ်ဖြစ်တယ်။စိတ်မပါဘူးဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။အဲ့တော့တနင်္လာသားသမီးတွေဟာတဲ့ဒီကာလမှာတဲ့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ရင်အလုပ်ကိုစိတ်မဝင်စားသလိုဖြစ်နေတတ်တယ်။အောင်မြင်မှုတွေကိုစိတ်မဝင်စားသလိုဖြစ်နေတတ်တယ်။ကိုရမဲ့ကိုဖြစ်ထွန်းလာမဲ့အသီးပွင့်တွေကိုတောင်မှကိုကြိုးစားပြီးတော့ကိုအားထုတ်ထားတဲ့ကိုကြိုးစားအားထုတ်ထားတဲ့အသေးပွင့်တွေတော့မှလှည့်မကြည့်တာမျိုးပြန်ကယူးမဆိုင်တာမျိုးဖြစ်နေတတ်တဲ့အချိန်ကာလဖြစ်တယ်။အဲ့တော့တင်းနာသားသမီးတွေကဘဝလမ်းကြီးမှာအဆင်မပြေဘူးလားဆိုတော့အဆင်ပြေတယ်။မအောင်မြင်ဘူးလားဆိုတော့အောင်မြင်တယ်။ဒါပေမဲ့ကိုကြိုးစားတင့်ပါသေးရနဲ့မကြိုးစားတာအားထုတ်နိုင်ပါရနဲ့အားမထုတ်တာစိတ်မဝင်စားသလိုဖြစ်နေတတ်တဲ့အချိန်ကာလမျိုးဖြစ်တတ်တယ်။အဲ့တော့အလုပ်တွေကိုစိတ်မဝင်စားတဲ့အတွက်အောင်မြင်တဲ့သလားမအောင်မြင်ဘူး။တိုးတက်တဲ့သလားမတိုးတက်ဘူး။ထိတ်ဆုံးကိုရောက်တဲ့သလားမရောက်တတ်တဲ့အချိန်ကာလမျိုးဖြစ်နေတတ်ပါလေ။ဆိုလိုတာကဘာကိုပြောချင်တာလဲဆိုတော့တနင်္လာသားသမီးတွေကကိုလုံနိုင်စွမ်းတဲ့ယာကင်တုံးတွေရော့ပြီးတော့ရှော့နေပြီးတော့လုံမိနေတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါ။အဲ့တော့အားကြုံမှန်တဲ့မရှိဘူး။တက်တက်ကြွကြွမရှိဘူး။ဘွဲလုံးလာဝရီကအပြည့်နဲ့အာသွန်ကွန်ဆိုင်ကြိုးစားအားထုတ်တာမျိုးအားနေနေတတ်ပါပေါ့နော်။ဒါကြောင့်တနင်္လာသားသမီးတွေကဒီကာလမှာအဆင်မပြေဘူး။အဲ့တော့တကယ်ချင်းကပုံဆက်လာတယ်။အလုပ်ရှိတယ်။အလုပ်ကောင်းတယ်။ကိုနဲ့တင့်တော်တယ်။နင်တထင်းငါတို့တထင်းနဲ့ငါတို့မန်နေဂျာနဲ့လာတွေ့ပါလားပေါ့။တကယ်ချင်းကပုံဆက်တယ်။အေးပါလာတွေ့မယ်လာတွေ့မယ်ဆိုပြီးတော့တရားပိတရားအချိန်တွေကုန်နေတတ်တယ်။အဲ့တော့တကယ်ကြီးကလည်းကိုယ်စိတ်ပြတ်သွားတယ်။ကိုယ်တေချာပေါက်ရမဲ့ကောင်းတဲ့အချိုးပေးတဲ့အလုပ်တောင်မှအဆင်မပြေဖြစ်သွားတယ်။နောက်ကွယ်ငွေချင်းနဲ့ပတ်သက်ပြီးတော့အခက်အခဲတွေကြုံနေတယ်။ကွယ်ငွေတွေအလိုရှိနေတယ်ပေါ့နော်။အဲ့တော့တကယ်ကြီးကဒါမှမဟုတ်ဆွေမျိုးသားချင်းကအကြီးအကဲကလာခဲ့ပါစဉ်းစားပေးမယ်။ကူညီပေးမယ်လို့ကိုယ်ကပြောတယ်။ဒါတေချာပေါက်ရမဲ့ပတ်စံကိုကိုယ်ကပါလဲမတက်ကြွဘူး။တက်တက်ကြွတာမရှိဘူး။မိမိပြောက်ပြောက်တွေဖြစ်တယ်။မလေးစားသလိုဖြစ်တယ်။အဲ့ဒီအတွက်ကိုယ်ရတင်ရတိုက်တဲ့ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေအဆင်မပြေဖြစ်ကုန်တာပေါ့နော်။အဲ့တော့တရားမှာတရားရကိုင်းတော့တေချာပေါက်ရမယ်လို့ပြောထားတဲ့၊ကုညီပေးပါမယ်လို့ပြောထားတဲ့အကူညီကောင်းတွေတော့မှကိုကစိတ်ဝင်စားဘူးမလေးစားဘူးတက်တက်ကြွကြမရှိတဲ့အတွက်ဆုံးရှုံးသွားတာတွေ၊နစ်မြုပ်သွားတာတွေ၊လွဲချော်သွားတာတွေဖြစ်နေတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ဒါကြောင့်မလို့ဒီကာလမှာတနင်္လာသားသမီးတွေကမလို့ခြင်းမအောင်ဆိုတာတော့မှအခွင့်အရေးတွေအခွင့်အလမ်းတွေကတခုဘူးတခုမကောက်ဘူးထက်ခါတက်ခါဝင်နေတတ်တယ်။
လူချင်းတော့လဲပလိုက်ချင်တော့တယ်လို့တော့ပြောရမှာဖြစ်ပါတယ်နော်တနင်္လာသားသမီးတွေလူချင်းတော့လဲပလိုက်ချင်တော့တယ်အဲ့လိုတော့ပြောရင်ပြောရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်ကိုရီးယားအောင်မြင်မှုကိုလိုချင်တယ်ကိုယ့်စီကတော့အခွင့်အရေးမလာဘူးအဲတနင်္လာသားသမီးတွေကအခွင့်အရေးတွေကတခုတခုလာနေတယ်အဲ तू က ADS ကြီးလုံနေတယ်စိတ်ဝင်စားသလိုလုံနေတယ်စိတ်ဓာတ်ကျသလိုလိုစိတ်မပါသလိုလိုလော်ကီကိုစိတ်ကုန်သလိုလိုတရားဓမ္မပဲလေ့လာလိုက်စားတော့မလိုအဲ့လိုမျိုးမလိုတွေနဲ့ညာနေပြီးတော့အဲကိုကျွန်တော်မိတ်ဆွေတွေဒီတက်မှာကြည့်တဲ့မိတ်ဆွေတွေတက်မှာကိုယ့်အိမ်မှာတနင်္လာသားသမီးတွေချင်းဒီအပိုင်းသတိသာထားကြည့်နော်သတိသာထားကြည့်အဲ့လိုမျိုးဖြစ်နေတတ်တယ်ဒါမလို့တင်တာသားသမီးတွေကိုကျွန်တော်ကအကြံဉာဏ်ပေးချင်တာကဘာလဲဆိုတော့လေးစားပါကိုယ့်ကိုယ်ကိုလည်းလေးစားပါကိုယ့်ရဲ့အသက်ရှင်နေခြင်းကိုလည်းလေးစားပါကိုယ့်ရဲ့ဘဝကိုလည်းလေးစားပါကိုယ့်စီကိုရောက်လာတဲ့အခွင့်အရေးအခွင့်အလမ်းတွေကိုမိမိရရနော်စွဲကန်ပြီးတော့စူးစမ်းထုတ်မယ်ဆိုရင်အောင်မြင်မှုတွေကသူများတဲ့တောင်တာသွားနိုင်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နော်ကိုယ်ပိုင်စီးပွားရေးတွေကိုယ်ပိုင်လောက်ကန်တွေကိုယ်ပိုင်လုပ်နေတဲ့သူတွေဆိုရင်လည်းပဲကိုကစွဲလုံးလာဝရီရလေးနဲ့သာကိုကစူးစမ်းထုတ်လိုက်မယ်ဆိုရင်အေကံမောက်ကြောင့်အောင်မြင်ခြင်းတွေဟာဒေတာပေါက်ရရှိတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နော်ကုမ္ပဏီဝန်ထမ်းတွေအစိုးရဝန်ထမ်းလုပ်နေတဲ့သူတွေနိုင်ငံသားမှာအလုပ်လုပ်နေတဲ့လူတွေနော်ဒီရပိုင်းလေးမှာနည်းနည်းလေးသတိထားပြီးတော့နေတဲ့။ဘာကြောင့်လဲဆိုတော့အလုပ်ထဲမှာအခွင့်အရေးပေါ်တတ်တယ်အခွင့်အလမ်းပေါ်တတ်တယ်။နောက်ကိုယ့်ရဲ့တထဲတို့ကိုယ့်ရဲ့မန်နေဂျာတို့ကိုယ့်ရဲ့အကြီးအကဲတွေကကိုယ့်ကိုခေါ်ပြီးတော့ဒီလိုရှိတယ်ဒီလိုအလုပ်ကံအခွင့်အရေးခွင့်အလမ်းတွေရှိတယ်နင်လုပ်ကြည့်ပါလား။နင်စူးစမ်းကြည့်ပါလား။နင်ဖြေဆိုကြည့်ပါလား။အဲ့လိုမျိုးအပြောခံရတာမျိုးတွေဖြစ်တတ်ပါတယ်။အဲ့လိုမျိုးကြုံလာပြီးဆိုရင်တော့အားတက်တော့စူးစမ်းအထုတ်ဖို့အကြံပေးချင်တာပေါ့နော်။နောက်တနင်္လာသားသမီးတွေရဲ့ကံတရားမှာဆွေမျိုးသားချင်းအကြီးအကဲကူညီပံ့ပိုးပေးမှုကိုလည်းရတတ်တယ်။လူမှုရေးနဲ့ပတ်သက်တဲ့ကံတရားတွေမှာကြတော့အရန်ကောင်းတယ်လူမျိုးရေးကံတရားတွေကောင်းတယ်ပေါ့နော်။ဒါပေမဲ့ကိုကလူတွေကိုမယုံသင်ကားဖြစ်နေတဲ့အတွက်လူမျိုးရေးနဲ့ပတ်သက်ပြီးတော့ဆက်ဆံရေးတွေမှာအဆင်မပြေဖြစ်တတ်တယ်။နောက်ငွေကြေးနဲ့ပတ်သက်တဲ့ကံတရားတွေမှာကျတော့တင်းနှလားသားသမီးတွေကလေအောင်မြင်မှုအထွတ်အထိပ်ကိုရတတ်တာပေါ့။ကိုမျောလင်းထားတဲ့ငွေတွေဝင်လာတတ်တယ်။ကိုအကူအညီတောင်းထားတဲ့ငွေတွေချောချောမမောရတတ်တယ်။အစစအရာအဆင်ပြေတတ်တယ်။ကျန်းမာရေးနဲ့ပတ်သက်ရင်တော့ဒူးနာရာတို့နော်အကြောတက်တာတို့အကြောတင်းတာတို့လက်ပြညုံငုတ်တာတွေဖြစ်တတ်တယ်။နောက်ပြင်နာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စ၊စာမွေးဖြည့်ဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကျတော့အထွတ်အထိပ်ရပြီးတော့မှအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါလား။ကဲချစ်ရဲအိမ်တော်ရင်းနဲ့ပတ်သက်တဲ့တဲတော်နမိတ်မှာညင်းဒီရမက်တယောက်ကတိုက်ပွဲဝင်တဲ့နမိတ်ကြ။အဲ့တော့ပြောချင်တာတော့တနင်္လာသားသမီးတွေရဲ့အခြေအနေနဲ့ပတ်သက်ရင်အိမ်တော်ရင်းနဲ့ပတ်သက်ရင်တိုက်ပွဲတွေမြင်တာပေါ့။အဲ့တိုက်ပွဲတွေမြင်တာလည်းပြောအောင်မယ်။နော်။ကိုယ့်ရဲ့ပါတနာကိုယ့်ရဲ့အခြားတယောက်ကစိုးတာမဟုတ်ဘူး။ကိုယ်ကစိုးနေတတ်တယ်။ကိုယ့်စိတ်ကောက်တွေကမြင်လာတဲ့ရန်လိုနေတဲ့စိတ်တွေပေါ်နေတတ်တယ်။တိုက်ခိုက်ပြစ်ချင်တဲ့စိတ်တွေဖြစ်နေတတ်တယ်။ဗဇက်ကနေပပပပပပပနဲ့ပြောပြစ်ချင်တဲ့စိတ်တွေဖြစ်နေတတ်တယ်။အခြားတယောက်ကကိုယ့်ရဲ့အဘွားအဖော်ကစိုးတာမဟုတ်ဘူး။ကိုယ်ကစိုးနေတတ်တာ။ကိုယ်ဆိုးတာလည်းတစ်သလုံးဆိုးတာမဟုတ်ဘူးခုလက်တလုံးပေါ်မှာစိတ်ထဲမှာအလိုမကျမှုတွေနော်တိုက်ခိုက်ခြင်းတဲ့စိတ်တွေပြောခြင်းဆိုခြင်းတဲ့စိတ်တွေတဖွာဖွာပေါ်လာပြီးတော့အဆင်မပြေဖြစ်တတ်တယ်အဲ့တော့တနင်္လာသားသမီးတွေအခြေအနေအောင်ရအဆင်ပြေဖို့အတွက်ကိုကုတ်ကိုမတိုက်ခိုက်ပါနဲ့ထိန်းသိမ်းစောင့်ချောက်တဲ့အချိန်ကာလအဲ့လိုပြောခြင်းတာပေါ့နော်အဲ့တော့တနင်္လာသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာဆိုရင်အနဲ့ရောင်နဲ့အဖြေရောင်နဲ့ကောင်းတယ်ဒီလိုလာတွေကံသမဲတို့ကဝါသနာပါလေတနင်္လာသားသမီးတွေဆိုရင်ခွန်စာ2စုံတို့နှစ်စာ9စုံတို့စတဲ့နံပါတ်တွေရှားပြီးတော့ထိုးပါညစွာပြခြင်းကိုတော့မြတ်ကြီးကိုဂန်းကော်ညွန်2ညွန်နော်ဂန်းကော်ညွန်2ညွန်ကတ်လူပူတော်ပြီးတော့ဆုတောင်းပါအညာအခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာစန္ဒရရှိသွားစီမှာဖြစ်ပါတယ်။နော်တနင်္လာသားသမီးကျွန်တော်ရဲ့မိတ်ဆွေအပေါင်းကိုကြီးချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေ။လောရသနာတလုံးတော်ရဲ့ရရှိနိုင်ကြပါစေ။ကျန်တဲ့အောင်ဆောင်နိုင်မြောက်ကြပါစေလို့သူတော်မြတ်တော်များလှိုက်လိုက်လည်းပို့သပေးလိုက်ရပါတယ်နော်။အဲ့တော့ကျွန်တော်ရဲ့မိတ်ဆွေတွေပေါ့နော်ဗီဒီယိုဖိုင်လေးကိုကြည့်ပြီးသွားပြီဆိုရင်နော်အခက်အခဲမရှိဘူးဆိုရင်ကျွန်တော်ရဲ့ဆရာကြီးနေတော်တဲ့အကောင့်လေးကို follow လေးလုပ်ထားပေးဖို့အားလုံးကိုမြတ်တာရပ်ခံပါတယ်နော်။အင်္ဂါသားသမီးမိတ်ဆွေများအားလုံးမင်္ဂလာပါနော်။အင်္ဂါသားသမီးမိတ်ဆွေများအတွက်အပတ်စဉ်တောက်ကြံနေညနေ6နာရီမှာတင်ပေးနေကြဖြစ်တဲ့ဒုက္ခကြွယ်ဝင်တဲတော်နမိတ်ကိုတဲတော်ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြပြီမှာဖြစ်ပါလေနော်။အဲ့တော့ကျွန်တော်ရဲ့မိတ်ဆွေတွေအပန်းမကြည့်ဘူးဆိုရင်ပေါ့နော်ကျွန်တော်ရဲ့ဆရာကြီးနေတော်ဆိုတဲ့အကောင့်လေးကို follow မလုပ်ရသေးဘူးဆိုရင်အပန်းမကြည့်ရင်ပေါ့နော် follow follow ဆိုတဲ့အကလေးကိုနှိပ်ထားပေးကြဖို့ဖြစ်ပါလေ။အဲ့တော့ကျွန်တော်က Facebook Messenger တို့ Page Messenger တို့ TikTok Messenger တွေမသုံးပါဘူးနော်။အဲ့တော့အကြောင်းမျိုးနဲ့ကျွန်တော်ဒီမှာဗေဒင်းမေးခြင်းနဲ့မိတ်ဆွေတွေအတွက်ညံဘူးတော်ကတူကို1000သတ်မှတ်ထားပါလေ။3990029ဆိုတဲ့ဖုန်းနံပါတ်ရဲ့39043921131ဆိုတဲ့ဖုန်းနံပါတ်ရဲ့နှလုံးမှာ viber ရှိပါတယ်ပေါ့နော်အဲ့ဒီနှလုံးရဲ့ viber နေပြီးတော့ကျွန်တော်တို့ဆက်သွယ်နိုင်ပါတယ်။ကဲအင်္ဂါသားသမီးတွေအတွက် hotline season လေးစပါတော့မယ်နော်။အင်္ဂါသားသမီးတွေအတွက်ကြားလာတဲ့တေတော်နမိတ်ကကြတော့ခွဲပလား၅လုံးဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ခွဲပလား၅လုံးဆိုတဲ့သင်္ကေတနမိတ်မှာကြတော့မြက်ကန်နာတစ်ခုမှာလူတစ်ယောက်ကပေါ့နော်လူတစ်ယောက်ကသူကခွဲပလား၅လုံးရှိတယ်ပေါ့။အဲ့ဒီခွဲပလား၅လုံးမှာ၃လုံးကမှောက်သွားတယ်။၃လုံးကမှောက်ပြီးတော့ကုန်သွားတယ်။သူ့မှာခွဲပလား၂လုံးကျန်သေးတယ်။သူကကြတော့ဘာဘလို့ပုံကြီးဖြစ်တော့အမဲရောင်ဝဲစုံကြီးဝဲပြီးတယ်ပြီးတော့ကောင်းငိုက်ဆိုင်ကြပြီးတော့စိတ်ဓာတ်တွေကြာနေတယ်ဆိုတဲ့သင်္ကေတနမိတ်ပုံဖြစ်ပါတယ်။အဲ့တော့အင်္ဂါသားသမီးတွေကဒီကာလမှာအတိတ်ကာလတုန်းကမတော်တဆကြုံခဲ့တဲ့ဆုံးရှုံးမှုတွေ၊နှိမ့်ယုံမှုတွေ၊ပြဿနာတွေအခက်အခဲတွေကိုအကြောင်းပြုပြီးတော့အနာဂတ်မှာရှေ့ဆက်ဖို့အတွက်စိတ်ဓာတ်တွေကြာနေတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ဒါကြတော့အတိတ်ဆိုတာကျွန်တော်တို့သင်္ကန်းသာယူဖို့ပဲအသုံးဝင်တာပါနော်။ဒါကြတော့အတိတ်ဆိုတာကျွန်တော်တို့အတွက်သင်္ကန်းသာယူဖို့ပဲအသုံးဝင်တာဖြစ်ပါတယ်။ကျွန်တော်တို့အတွက်အနာဂတ်ဆိုတာလည်းပဲတကယ်တကယ်ကြတော့မတေချာမရေရာတဲ့ကာလတစ်ခုဖြစ်ပါတယ်။အဲ့တော့အတိတ်ရဲ့အနာဂတ်ကကြားထဲမှာကျွန်တော်တို့ဘာရှိလဲဆိုတော့ပိဿုပ်ပံရှိတာပေါ့နော်အဓိကကျွန်တော်တို့အတွက်အရန်ရေးကြည့်တာပိဿုပ်ပံပါပဲကျွန်တော်ပိဿုပ်ပံမှာကောင်းကောင်းနေထိုင်ဖို့ပိဿုပ်ပံမှာကောင်းကောင်းကြိုးစားဖို့ပိဿုပ်ပံမှာစိတ်ချမ်းသာလက်ချမ်းသာရှိဖို့ပိဿုပ်ပံမှာစိတ်ဓာတ်မကျဖို့ပိဿုပ်ပံမှာအားထုတ်မှန်တဲ့ရှိဖို့ပိဿုပ်ပံမှာအန္တရာယ်ကင်းဖို့အဲ့ဒါအရေးကြီးပါ
အဲ့တော့ဒီတဲတော်သမီးတဲမှာကျတော့အင်္ဂါသားသမီးတွေဟာအတိတ်နဲ့အနာဂတ်ကဲတားကောင်ဖြစ်နေတယ်။ဒါကြောင့်မလို့သူကစိတ်ဓာတ်တွေကြအတိတ်တော့အဆုံးချုံခဲ့တာတွေနင်းလုပ်ခဲ့တာတွေမှားယွင်းခဲ့တာတွေမလုပ်တဲ့မလုပ်ထိုက်ပဲနဲ့လုံမိခဲ့တာတွေလူတိုင်းမှာရှိတယ်။ဒါပေမဲ့အဲ့ဒါတွေကိုကျွန်တော်တို့သင်ခန်းစာယူအောင်လုပ်ပဲရှိပါလေ။တကယ်တော့ဘဝမှာဘာမှအသုံးမဝင်တော့တဲ့အတိတ်တွေဖြစ်ပါလေ။ဒါမှမဟုတ်အင်္ဂါသားသမီးတွေကကန်တန်ရာအရာနမိတ်ရာဆိုရင်အကြောင်းမျိုးနဲ့အစင်မပြေဖြစ်ခဲ့တယ်၊ဆုံးချုံခဲ့တယ်၊နင်းမြုပ်ခဲ့တယ်၊ငွေကြေးတွေကုန်ခန်းခဲ့တယ်အတိတ်ကာလတော့ကိုမလုပ်တဲ့မလုပ်ထိုက်တာကိုလုံမိခဲ့တယ်အဲ့ဒါတွေကိုပြန်တွေးပြီးတော့စိတ်တက်မကြနဲ့သင်ခန်းစာယူပါသင်ခန်းစာယူပြီးသွားရင်သူကခွက်ပလားနှလုံးကြံနေတာပေါ့နော်ခွက်ပလားနှလုံးကြံနေတယ်ဆိုတော့ကို့မှာမရှိရှိတဲ့အနေအထားလေးနဲ့ဆက်လက်ပြီးတော့ရုန်းကန်ကြိုးစားအထုတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အတိတ်ကိုပြန်ပြီးတော့တော့ကမဖြစ်နဲ့အနာဂတ်ကိုအရင်တွေးမပူနဲ့ပိဿုပ်ဘံမှာကိုလက်ရှိငါမှာဘာတွေရှိသေးလဲဘယ်လိုအနေအထားရှိသေးလဲငါရဲ့အားနည်းချက်ကဘာလဲငါရဲ့အားသာချက်ကဘာလဲငါဘယ်လိုလုပ်ရင်ရနိုင်လဲငါဘသူတွေရှိရအကူအညီတွေရနိုင်လဲငါဘယ်ကိုသွားလိုက်လို့ရှိရင်တော့လမ်းတွေပွင့်သွားနိုင်လဲဆိုတဲ့ပိဿုပ်ဘံကာလမှာမမှန်ကန်ကန်စဉ်းစားပြီးတော့သုံးဖြတ်ပြီးတော့သုံးတက်ပြီးတော့ဘဝကိုအစ်စ်ကနေပြီးတော့ပြန်စတင်တယ်လို့ညွန်ပြတဲ့တဲရော်နမိတ်ဖြစ်ပါတယ်။ဒါမှမဟုတ်ကျွန်တော်တို့မိတ်ဆွေအင်္ဂါသားသမီးတွေအတွက်ဒီကလမှာအရေးကြီးတာကတော့အစ်စ်ကနေပြီးတော့နိုးထားလိုက်ပါ။အနာဂတ်ဆိုတဲ့အိမ်မက်တွေတွေကလည်းနိုးထားပလိုက်ပါ။ပိဿုပ်ဘံမှာအကောင်းဆုံးဇွဲလုံးနာဝရီရနဲ့ကြိုးစားအထုတ်မယ်ဆိုရင်တေချာပေါက်အစဉ်ပြတတ်တယ်၊ကံကောင်းတတ်တယ်၊အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ဒီကလမှာအင်္ဂါသားသမီးတွေကပုံကြီးချက်ကျင်စိတ်တွေပေါ်နေတတ်တယ်။ဆိုလိုတာကဘာကိုပြောချင်တာလဲဆိုတော့ကျွန်တော်ရဲ့ကို့မှာပတ်စံ350ရှိတယ်နော်350ရှိတယ်အဲ့တော့ကိုကသိန်း100ဘူးလောက်အလုပ်လုပ်ချင်တယ်သိန်း1000လောက်ကြီးရင်းနှီးမြှုပ်နှံချင်တယ်ဆိုရင်အဆင်မပြေဘူးပေါ့နော်အဆင်မပြေဘူးအဲ့တော့အင်္ဂါသားသမီးတွေကကိုကသိန်း50ရှိရင်သိန်း50ဘူးနဲ့စပါသိန်း50နဲ့ပြန်စပါနော်ပြန်လဲစတင်ဖို့အရေးကြီးပါတယ်အောင်မြင်ခြင်းတွေတိုးတက်ခြင်းတွေအဲ့ဒါတွေကဒေတာပေါက်ရနောက်တစ်ခုအင်္ဂါသားသမီးတွေအတွက်လိုအပ်တဲ့အရာဘာလဲဆိုတော့တက်တိဖြစ်ပါတက်တိသူအတိတ်တုန်းကဆုံးရှုံးသွားတာသူ့မှာကြံနေတဲ့3 ပုံတစ်ပုံကြံနေတဲ့အရာကိုလှုပ်လိုက်လို့ထပ်ပြီးတော့ဆုံးရှုံးသွားမလားထပ်ပြီးတော့နင်းမြုပ်သွားမလားထပ်ပြီးတော့ပါသွားမလားအဲ့လိုမျိုးစိတ်ထဲမှာတန်တရားတွေကြင်ရောက်နေတတ်တယ်အဆင်မပြေတွေဖြစ်နေတတ်တယ်အဲ့တော့အဲ့လိုမဖြစ်နဲ့ကိုယ်မှရှိတဲ့နေတာနဲ့ဘဝသစ္စာပါစိတ်တွေလူတွေနဲ့ဘဝတွေပြန်လဲပြီးတော့တိဆောက်တဲ့အချိန်ကာလမျိုးဖြစ်တယ်ဆိုတာကိုညွှန်ပြတာပေါ့နော်ဒါကြောင့်အင်္ဂါသားသမီးတွေအားပေးစကားပြောပါတယ်လူတရာအမားနဲ့မကင်းပါဘူးလူတိုင်းကအမားရှိပါတယ်ခဲတံမှာတော့မှခဲပြတ်တက်ပြလိုက်တယ်ဆိုတာခဲတံကုမ္ပဏီကကျွန်တော်ရဲ့မိတ်ဆွေတွေကိုခဲတံဝယ်တဲ့အခါကျတော့နောက်မှကျွန်တော်ခဲပြတ်ကလေးပါတာပေါ့နော်အတိတ်ပြပါလဲဆိုတော့တဲ့ကိုလူမှားတော့မယ်တဲ့နော်ကိုလူမှားတော့မယ်ဆိုတာအဲကုမ္ပဏီကကြိုသိတာဒီခဲတံလေးကိုဒီတော့မှခဲပြက်ကလေးပါတယ်။ကိုကခဲတံသွားဝယ်တယ်။ဝယ်တဲ့အခါကျတော့အော်မှားတော့မယ်။ဒီသူရေးရင်မှားတော့မယ်ဆိုတော့ကုမ္ပဏီကကိုလူမှားတော့မှာပဲ။မှားတာပြဿနာမရှိဘူး။ဖြတ်မှာပေါ့။ပြီးလို့ချင်းကျွန်တော်အသက်ပြန်ရေးမှာပေါ့မဟုတ်လား။ဒါမှမဟုတ်ကျွန်တော်ရဲ့မိတ်ဆွေအင်္ဂါသားသမီးတွေအတွက်အတိတ်ကတည်းကဖြစ်ခဲ့တဲ့အမားတွေအတွက်နောင်တတဖန်စိုးရင်ချင်းပူပန်ချင်းတောကရောက်ချင်းတွေမရှိပါနဲ့။နော်အနာဂတ်မှာကျွန်တော်တို့ပိဿုပ်ဘံမှာကောင်းအောင်ကြိုးစားအထောက်ဖို့ရည်ကြီးပါတယ်။အလုပ်ထွက်ချင်းတွေပြောင်းချင်းတွေပေါ်တတ်တယ်။မထွက်ပါနဲ့ဘူး။မပြောင်းပါနဲ့ဘူး။မရွှေ့ပါနဲ့ဘူး။လက်ချေလုံးမှာပဲ။အခွင့်ရတဲ့ခွင့်လန်းတွေရရှိတတ်တဲ့အချိန်ကာလမျိုးဖြစ်နေတတ်ပါတယ်။နောက်မနေ့ကဆွေမျိုးသားချင်းနဲ့ရုပ်တရည်မမျှော်လင့်မဲ့နဲ့စကားများတာလေးတွေအတိုက်ခံဖြစ်တာလေးတွေကြုံရတတ်ပါတယ်။နံပါတ်3ကတော့လူမှုရေးနဲ့ပတ်သက်ရင်လူမျိုးကြားဘာသာကြားနိုင်ငံကြားအကျိုးပေးပါတယ်။လူမျိုးကြားဘာသာကြားနိုင်ငံကြားတွေနဲ့ကောင်းကျိုးဖြစ်ထွန်းတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။နောက်ငွေချင်းနဲ့ပတ်သက်ရင်တော့အင်္ဂါသားသမီးတွေအတွက်နည်းနည်းလေးအတိုက်ခံလေးတွေပြောရတာတို့ဆိုရတာတို့ညင်ရတာတို့ခုံရတာတို့အဲ့လိုမျိုးတွေကြုံရတတ်တယ်။အဲ့တော့စိတ်ရင်းခံလုံနေတဲ့လူတွေဆိုရင်နည်းနည်းသတိထားဖို့လိုရတာပေါ့နော်။ငွေချေးစိတ်ရင်းစရာအမားယွင်းလေးတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။ကျမကြီးနဲ့ပတ်သက်ရင်တော့မတော်တဆထိခိုက်တံရရတာမျိုးလေးတွေဖြစ်တတ်တယ်။တင်တာရေးနဲ့ပတ်သက်တဲ့ကိစ္စ၊တင်နန်းနဲ့ပတ်သက်တဲ့ကိစ္စ၊စာမွေးဖြည့်စွက်ခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့နိုင်ငံသားစာမေးပွဲတွေဖြည့်ဆွရတတ်တယ်အောင်မြင်မှုလည်းရတတ်တယ်။နောက်အခြေအနေတော်ရင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့တော်တော်လေးကောင်းတယ်ပေါ့နော်။အဲ့တော့အခြေအနေတော်ရင်းပြင်စီးပွားရေးတွေပါတွက်ဆက်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်။ကိုယ့်ရဲ့ချစ်သူဟာကိုယ့်ကိုစီးပွားရေးလုပ်ငန်းတွေတည်ထောင်ပေးတတ်တယ်။ကိုယ့်အိမ်တော်ဘက်ကကိုယ့်ငွေကြေးဥစ္စာတနာတွေအနှင်းခံရတတ်တယ်။အဖက်ဘက်ကနေပြီးတော့အစဉ်ပြေချင်း၊ကံကောင်းချင်း၊စိတ်ချမ်းသာရချင်းအောင်မြင်ခြင်းတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။အဲ့တော့အင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့ရောင်အဝါရောင်နဲ့အနဲ့ရောင်နဲ့ကောင်းပါတယ်။တီတို့တာတွေကံစမ်းမဲ့တို့ရတွေကိုဝါသနာပါတဲ့အင်္ဂါသားသမီးတွေဆိုရင်59စုံတို့ခုနှစ်စာ5စုံတို့စတဲ့နံပါတ်တွေရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်တီကိုနှင်းဒီပန်း9ပွင့်ကတ်လူပူဇော်ပြီးတော့ဆုတောင်းပါ။အညာခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတည်မှာဖြစ်ပါလေနော်။ကျွန်တော်ရဲ့မိတ်ဆွေအင်္ဂါသားသမီးတွေအားလုံးလည်းကိုယ်ကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေ။လိုရာဆန္ဒတလုံးတော်ရရရှိနိုင်ကြပါစေ။ကျန်တဲ့အောင်လို့ဆောင်းတိုင်းမြောက်ကြပါစေလို့အားလုံးကိုဆုတောင်းမြတ်တာများလှိုက်လိုက်လေလေပို့တာပေးရပါလေနော်။ကဲဟောဒရန်လေးကြည့်ပြီးသွားပြီဆိုရင်ကျွန်တော်ရဲ့ဆရာကြီးနှင်းတော်ဆိုတဲ့အကောင့်လေးကို follow မလုပ်ရသေးတဲ့မိတ်ဆွေတွေကအကဲကဲမရှိဘူးဆိုရင် follow စရာလေးကိုအမှတ်မှတ်ရရလေးပေါ့နော်ပဋိတရားလေးနှိပ်ထားပေးကြကြဖို့ဖြစ်ပါလေနော်ကျွန်တော်ရဲ့မိတ်ဆွေဗုဒ္ဓဘာသာသမီးတွေအားလုံးမင်္ဂလာပါနော်ဗုဒ္ဓဘာသာသမီးကျွန်တော်ရဲ့မိတ်ဆွေတွေအတွက်အပတ်စဉ်တောက်ကြနေညနေ6နာရီမှာတင်ပေးနေကြဖြစ်တဲ့ဒုက္ခကျေပွင့်တဲတော်နမိတ်ကိုတဲတော်ကတ်9ကတ်ချပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါလေနော်ဟောဒရန်စီစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ဆရာကြီးနှင်းတော်ဆိုတဲ့အကောင့်လေးကို follow မလုပ်ရသေးတဲ့မိတ်ဆွေတွေကအမှတ်မှတ်ရရပဋိတရား follow လေးတွေကိုနှိပ်ထားပေးကြကြဖို့ဖြစ်ပါလေနော်အဲ့တော့ကျွန်တော်ရဲ့ဆရာကြီးနေတော်တဲ့နာမည်တွေနဲ့ account တွေ page တွေဖွင့်ပြီးတော့ငွေလိမ်နေတဲ့ပြဿနာတွေမကြကနာတွေးရမြင်ရကြုံရတဲ့အတွက်ကျွန်တော်ဆရာကြီးနေတော်က Facebook Messenger တို့ Pay Messenger တို့ TikTok Messenger တွေမသုံးပါဘူးเนาะကျွန်တော်နဲ့အကြောင်းမျိုးနဲ့ဆက်သွယ်ခြင်းနဲ့ဆိုရင် Viber နဲ့ဆက်သွယ်ပါ399
နှစ်တောင်းနှစ်ကိုးဆိုတဲ့ဖုန်းနံပါတ်ရဲ့၃၉၀လေးလုံး၃၉၂၃၁ဆိုတဲ့ဖုန်းနံပါတ်မှာဘိုင်ဘာစီပါတယ်အဲ့ဒီဖုန်းရဲ့ဘိုင်ဘာနေပြီးတော့ဆက်သွင်းနိုင်ပါတယ်နော်ကျွန်တော်ဒီမှာဗေးရင်မေးနေတယ်ဆိုရင်ခုလိုခက်ခဲနေတဲ့ကာလမှာလူတိုင်းဗေးရင်မေးခြင်းတပါဆိုရင်မေးလို့ရအောင်ဆိုပြီးတော့မြန်မာငွေကြက်တစ်တောင်းတက်မှတ်ထားခြင်းဖြစ်ပါတယ်ကြည့်ကျွန်တော်ဘောရဝ
ီးတွေအားတဲ့ဒီကလာမှာဆိုရင်တော့မိမိရဲ့အလုပ်ကိုင်းတွေမိမိတို့ရဲ့စီးပွားရေးတွေမိမိတို့ရဲ့လုပ်ငန်းဆောင်တာတွေကိုတဲ့အဖက်မှန်လန်လန်ပြန်လှည့်ပြီးတော့သုံးတက်ပြီးတော့အရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုဆက်မရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်ဥပမာကျွန်တော်တို့အိမ်တိုင်ကပြိုးတော့မလို့ဖြစ်တာပေါ့နော်ဒီဘက်ကိုရိုင်းသွားတယ်ဒီဘက်ကိုရိုင်းနေတဲ့အချိန်မှာကျွန်တော်တို့ဒီဘက်ကနေပြီးတော့ဒေါက်ကလေးထောက်လိုက်တော့ဒီဘက်ကိုတော့ဆက်မရိုင်းတော့နောက်ကိုနည်းနည်းရိုင်းသွားနောက်ကလည်းရိုင်းလိုက်ရအောင်ကျွန်တော်နောက်ကနေပြီးတော့ဒေါက်ထောက်တယ်နောက်ကနေဒေါက်ထောက်တော့အဲနောက်ကိုမရိုင်းတော့အဲ့တော့ရှေ့ကိုရိုင်းတယ်ရှေ့ကနေဒေါက်ထောက်တယ်ရှေ့ကနေဒေါက်ထောက်တော့ဟိုဘက်ကိုရိုင်းပြန်အောင်အဲ့လိုမျိုးပေါ့အဲ့တော့ဘာဆရာကြီးမင်းသိန်းကကျွန်တော်တို့စကားတခွန်းတင်ပေးခဲ့တာပေါ့နော်အဲ့ဒီစကားကဘာစကားလဲဆိုရင်တဲ့ပြိုချရင်ဖြိုချပလိုက်တဲ့ပြီးမှအစ်စ်ပြန်စားဟုတ်တဲ့ပြိုချနေပြီဆိုရင်ဒေါက်တွေမထောင်နဲ့တဲ့ဒေါက်တွေထောက်လို့ရှိရင်ပို့ပို့ဆိုးတာပေါ့နော်ရုပ်ဆိုးတာပေါ့ကြည့်ရတာလည်းဆိုးတာပေါ့အစင်လည်းမပြေဘူးပေါ့သင်စိတ်လုံးကြုံမှုလည်းမရဘူးပြောတော့မလာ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 းနဲ့စိုးရင်တော့ကနေနဲ့ရှင်းတန်နေရတာပေါ့အစင်မပြေဘူးအဲ့တော့ကျွန်တော်ရဲ့ဆရာသခင်ဖြစ်တဲ့ဘာဆရာကြီးမင်းသိန်းကပြိုချရင်ဖြိုချပလိုက်တဲ့ပြီးတော့မှကိုယ်မှရှိတဲ့ဟာနဲ့အစ်စ်ကလေးပြန်စားဟုတ်တဲ့အဲ့ဒါကောင်းတယ်တဲ့အဲ့ဒါတေးကြတယ်တဲ့အဲ့ဒါရေးရတယ်တဲ့ဆိုစီးပွားရေးလုပ်ငန်းတွေလုပ်ကြရင်လည်းပဲကျွန်တော်ရဲ့မိတ်ဆွေဗုဒ္ဓဟူးသားသမီးတွေရဲ့အလုပ်တွေနဲ့ပတ်သက်တာတွေစီးပွားရေးနဲ့ပတ်သက်တာတွေလုပ်ငန်းဆောင်တာတွေနဲ့ပတ်သက်ပြီးတော့တချို့တချို့တော့ဗုဒ္ဓဟူးသားသမီးတွေဟာမတေးကြမရေရာတဲ့မအောင်မြင်တော့မှန်းသိတဲ့လုပ်ငန်းတွေကိုအားသွန်ခွန်တိုက်ကြားခံပြီးတော့အဖက်ဖက်ကနေပြီးတော့ပြင်ပန်းနေတတ်တယ်။ကုန်စုံတိုင်းပွင့်လာတာရှုံးတယ်။၆လလည်းရှုံးတယ်၊တစ်နှစ်လည်းရှုံးတယ်၊ကြီးတဲ့ဟာတွေစိုက်ထုတ်တယ်၊ကြီးတဲ့ဟာတွေထက်ထဲတယ်။အဖက်ဖက်ကနေပြီးတော့လုံးဝအဆင်မပြေတော့မှန်းသိတဲ့ဒီလုပ်ငန်းကိုကအရင်နေ့တွေတိုက်တိုက်အားသွန်ခွန်တိုက်တွေလုပ်ဒါမဲ့ကွာဘလောက်ပဲလုပ်လို့ကိုယ့်ပြိုကျနေတယ်ပျက်စီးနေတယ်မအောင်မမြင်ဖြစ်နေတဲ့လုပ်ငန်းကြီးကတော့ဆက်ပြီးတော့အဆင်မပြေလေးဖြစ်နေတာပေါ့နော်အဲ့တော့ကိုကစားတော့တိုင်းနေဖွင့်လာတယ်ကုန်စုံတိုင်းနေဖွင့်လာတယ်ဈေးတိုင်းနေဖွင့်လာတယ်မအောင်မြင်ဘူးအရှိတဲ့အောင်မြင်ဖို့လမ်းလည်းမမြင်ဘူးကိုကအားတုံကတိုင်းဆက်လက်ပြီးတော့အောင်မြင်လို့အောင်မြင်လို့အောင်မြင်냐ဆိုပြီးတော့ကိုကစူးစမ်းပန်းသာလုပ်မိနေတတ်တယ်အဲ့တော့ကျွန်တော်ရဲ့အဆင်မပြေဖြစ်နေတဲ့ဒီထက်မှာကျွန်တော်တို့ဗီဒီယိုဖိုင်ထဲမှာဗုဒ္ဓဟူးသားသမီးတွေပါရင်ကိုပိုင်သီးပွားရေးပဲဖြစ်ဖြစ်ကိုပိုင်လုပ်ငန်းတွေပဲဖြစ်ဖြစ်ကုမ္ပဏီလုပ်နေတဲ့လူတွေလည်းပြောဦးမယ်နော်ပါတယ်ကုမ္ပဏီလုပ်ငန်းလုပ်နေတဲ့ဗုဒ္ဓဟူးသားသမီးတွေလည်းပါတယ်တချို့တချို့ကဗုဒ္ဓဟူးသားသမီးတွေအလုံးမကောင်းကောင်းလို့ကောင်း냐ဆိုပြီးတော့ဆက်လုပ်နေတာအစွဲဝင်နေလို့နေတဲ့သူတွေလည်းအတူတူပဲအဲ့တော့ဘာပဲပြောပြောကိုကိုကိုပြန်ပြီးတော့ဝေဖန်ပါကိုကိုကိုပြန်ပြီးတော့သုံးတတ်ပါကိုလုံးနေတဲ့အလုပ်တွေတေချာလေးပြန်ပြီးတော့စီးသစ်ပါလုံးဝမဖြစ်နိုင်တော့ဘူးဆိုရင်လေလုံးဝဖြိုချပလိုက်လုံးဝမအောင်မြင်တော့ဘူးမှန်းသိပြီအောင်မြင်ဖို့အချိန်တွေမရှိဘူးအချိန်တွေမှာလုံးဝမကောင်းဆိုရင်လုံးဝဖြတ်စီးပလိုက်လုံးဝဖြိုချပလိုက်လုံးဝအစ်စ်ကပြန်စားဒါဗုဒ္ဓဟူးသားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကိုကျွန်တော်ကနမိတ်ဖတ်ပေးခြင်းဖြစ်ပါတယ်နော်ဆိုတော့ဗုဒ္ဓဟူးသားသမီးတွေအလုပ်မကောင်းဆိုရင်အလုပ်ကထွက်ပါအလုပ်တွေပြန်ချပါနေရာမကောင်းဆိုရင်နေရာပြောင်းဖို့ကြိုးစားပါအစွဲဝင်နေတယ်လေဒီတိုင်းမှာပဲအလုပ်ကနေရာတိုင်းကင်းနေဘလို့မှအဆင်မပြေဘူးဆိုရင်အဲ့ဒီနေရာမှာတွဲကပ်မနေပါနဲ့ကြောင်းပါရွှေ့ပါနီးလန်းချပါအစ်စ်အစ်စ်တွေကြိုးစားပါအဲ့တော့ကျွန်တော်ဗုဒ္ဓသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်နဲ့ဆိုရင်အစ်စ်နဲ့အဟောင်းနဲ့ဆိုရင်ကျွန်တော်အစ်စ်ကိုဦးစားပေးမယ်လို့ပြောရမှာဖြစ်ပါတယ်နော်ဒါဗုဒ္ဓသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်နဲ့အလုပ်ကန်ချင်းတွေကိုကျွန်တော်နမိတ်ဖတ်ပေးတာပါနော်အဲ့တော့ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့တဲတော်နမိတ်မှာဓာဘီယံဗရနမိတ်ကြားတယ်ဓာဘီယံဆိုနည်းနည်းအတိုက်ခံလေးတွေဆွေမျိုးသားချင်းအကြီးအကဲတွေနဲ့နည်းနည်းအတိုက်ခံလေးတွေဖြစ်တတ်တယ်လူမှုရေးမှာကြတော့တော်တော်လေးကောင်းတယ်ပေါ့နော်လူသေးချင်းရှားဖြစ်တတ်တယ်နာမည်ကြီးတတ်တယ်ဂုံတရင်ကြော်ကြတတ်ငွေချင်းနဲ့ပတ်သက်တယ်ဆိုရင်တော့ငွေချင်းနဲ့ပတ်သက်ပြီးတော့အကြောင်းပြုနဲ့ငွေတွေထွက်နေတတ်တယ်လက်ထဲမှာပြကြမရှိဖြစ်နေတတ်တယ်ကိုယ်ပိုင်တိုင်းနဲ့ငွေတွေသူများကြီးရောက်ရှိနေတတ်တာမျိုးတွေဖြစ်တတ်တယ်ကျန်းမာရေးနဲ့ပတ်သက်ရင်တော့စိုးစိုးရွားရွားအညံ့ခိုက်မရှိဘူးကောင်းမှုလားကောင်းကိုက်တာမျိုးတွေတော့ကြုံရတတ်နောက်ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စတင်းနာနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ဆရာကောင်းသမားကောင်းရမယ်သံဘွယ်ကိုကောင်းမွန်စွာဖြည့်ဆည်းနိုင်မယ်အောင်မြင်နိုင်တဲ့အချိန်ကာလမျိုးဖြစ်တယ်အခြေရေးနောက်ရေးနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကြတော့ဒုံငါးချောင်းဆိုတဲ့နမိတ်ကြတယ်ပေါင်းစီတဲ့နမိတ်ဒါတော့တယောက်နဲ့တယောက်ပေါင်းစီပြီးတော့ကြိုးစားအထုတ်ပြီးတော့အခြေရေးနောက်ရေးတွေသားရပြောင်ပြတတ်တယ်စစ်သူနယ်ပေါင်းဖက်ရတတ်တယ်အစဉ်ပြေတတ်တယ်ကိုဝေးကွာနေတဲ့ကိုယ့်ရဲ့အိမ်တော်ဘက်နဲ့ကိုပြန်လှည့်ပြီးတော့ပေါင်းစီရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ဗုဒ္ဓသမီးတွေအတွက်တဲတော်နမိတ်တွေမှာကောင်းတာတွေလည်းပါတယ်မကောင်းတာတွေလည်းပါဒီတစ်ပတ်အတွက်အကြံဉာဏ်ပေးခြင်းနဲ့စကားကတော့ပြောကြရင်ဖြိုးချပလိုက်ပြီးရင်အစ်စ်ကနေပြန်စားပါနော်အဲ့တော့ဗုဒ္ဓသမီးတွေအတွက်ကျဲကြီးတဲ့အကျိုးပေးတဲ့ကံကောင်းတဲ့အရာအောင်နဲ့အနည်းအောင်နဲ့အပြာအောင်နဲ့ကောင်းပါတယ်ထီတို့ဓာတ်တွေကံသမဲတို့ဓာတ်တွေဝန္ဒနာပါတဲ့ဗုဒ္ဓသမီးတွေဆိုရင်6စာတေဆုံတေစာ6စုံစတဲ့နံပါတ်တွေရှားပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရမြတ်ကြီးကိုအုံညွန့်ချောင်းညွန့်ကဲလူပူတော်ပြီးတော့ဆုတောင်းပါအညာခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ကျွန်တော်ရဲ့မိတ်ဆွေဗုဒ္ဓဟူးသားသမီးတွေလည်းကိုယ်ကြမ်းမှချင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေ။လောရဇဏတလုံးတစ်ပါးတည်းရရှိနိုင်ကြပါစေ။ကျန်တဲ့အောင်လို့ဆောင်းနှံ့ကြပါစေလို့သူတော်မြတ်တာများလိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်။ကဲဟောဒရန်ပိုင်လေးကြည့်ပြီးတော့ပြီဆိုရင်တော့ကျွန်တော်ရဲ့ဆရာကြီးနေတော်တဲ့အကောင့်လေးကို follow မလုပ်ရသေးဘူးဆိုရင်မှတ်မှတ်ရရသတိတရား follow လေးတွေကိုနှိပ်ထားပေးကြကြဖို့ဖြစ်ပါတယ်။ကျွန်တော်ရဲ့မိတ်ဆွေအားလုံးမင်္ဂလာပါနော်။ကျွန်တော်ရဲ့မိတ်ဆွေကြာသာပတေသားသမီးတွေအားလုံးမင်္ဂလာပါနော်။ကြာသာပတေသားသမီးများတွေတပတ်တာသလားမှာတွေ့ကြပါမယ်ကံကြမ္မာအစိုးကောင်းများကိုအပတ်စဉ်တောက်ကြနေညနေ6နာရီမှာတင်ပေးနေကြဖြစ်တဲ့ဒုက္ခကြေခွင့်တဲတော်နမိတ်ကိုတဲတော်ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်နော်အဲ့တော့ဟောဒရန်စီစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ဆရာကြီးနေတော်တဲ့အကောင့်လေးကို follow မလုပ်ရသေးတဲ့
ကျွန်တော်ရဲ့မိတ်ဆွေတွေက follow စရာလေးတို့မှတ်မှတ်ရရသတိတရားနှိပ်ထားပေးခဲ့ကြဖို့ဖြစ်ပါတယ်နော်ကျွန်တော်ရဲ့ဆရာကြီးနေတော်တဲ့နာမည်နဲ့ပေါ့နော် Facebook account တွေပဲ့တူတွေကဝေလင်းနေတဲ့ပြဿနာတွေမကြကနာတွေ့ရမြင်ရကြားတတ်တယ်ဒါကြောင့်မလို့ကျွန်တော်က Facebook Messenger တို့ပေ့ Messenger တို့ TikTok Messenger တွေမသုံးပါဘူးနော်ဒါကျွန်တော်နဲ့အကြောင်းမျိုးနဲ့ဆက်သွယ်ခြင်းတဲ့သူတွေအတွက်3909920209ဆိုတဲ့ဖုန်းနံပါတ်ရယ်3909930213ဆိုတဲ့ဖုန်းနံပါတ်မှာ Viber ရှိပါတယ် Viber နေပြီးတော့ဆက်သွယ်နိုင်ပါတယ်ကျွန်တော်ဒီမှာဗေဒင်မေးခြင်းတဲ့မိတ်ဆွေတွေအတွက်ကျွန်တော်ကအခုလိုခက်ခဲနေတဲ့အချိန်ကာလကြီးမှာဗေဒင်မေးခြင်းတပါဆိုရင်လူတိုင်းလွယ်လွယ်ကူကူတက်တောင်တက်တာမေးနိုင်ဖို့အတွက်ကျွန်တော်ရဲ့ဉာဏ်ပူဇော်ကပညာပူဇော်ကကိုမြန်မာငွေ7000ပဲသတ်မှတ်ထားခြင်းဖြစ်ပါတယ်တခြားတရားသောဗေဒင်ရရာကြီးတွေဗားကြီးညာကြီးတွေလုံးဝမရှိပါဘူးနော်ဒါကြတော့ပရိသတ်သမီးကျွန်တော်ရဲ့မိတ်ဆွေတွေအတွက်ဟောဒရန်အစီအစဉ်လေးစပါတော့မယ်နော်ဒါကြလာပရိသတ်သမီးတွေအတွက်ကြာလာတဲ့တေရော်ဒမိတ်ကကြတော့ justice ဆိုတာတရားမျှတခြင်းပေါ့နော်တရားရုံးကိုစောင့်တယ်မနုဿာတွေနတ်သမီးကိုကိုးစားပြုတဲ့သင်္ကေတသမီးဖြစ်ပါတယ်အဲ့တော့နတ်သမီးကတစ်ဖက်ကကျွန်တော်တို့ချိန်ငွေကိုကိုင်းတာတယ်တစ်ဖက်ကကြတော့ဓာတ်ကိုကိုင်းတာတယ်ဒီနေ့ကိုကျွန်တော်တို့ရဲ့ဆရာသခင်ပြည့်တဲ့ဗဇာကြီးမင်းသိန်းကတရားတစ်ဖက်ဓာတ်တစ်ဖက်ဆိုပြီးတော့ညွှန်ပြတဲ့တေရော်ဒမိတ်ဖြစ်ပါတယ်တရားရုံးကိုစောင့်တယ်နတ်သမီးဖြစ်တဲ့အတွက်ဒီကလာမှာကြာလာပရိသတ်သမီးတွေကတဲ့မမျှော်လင့်မဲနဲ့ပေါ့နော်မမျှော်လင့်မဲနဲ့ဖြည့်ချင်းတရားပြဿနာလေးတွေကြုံရတဲ့အချိန်ကာလမျိုးဖြစ်တယ်အဲ့တော့အမှုခင်းလိုဟာမျိုးလေးတွေကြုံရတတ်တယ်တရားရင်ဆိုင်ရတာမျိုးလေးတွေကြုံရတတ်ဒါပေမဲ့သူ့ရဲ့နမိတ်ကစိုးတဲ့နမိတ်မဟုတ်ဘူးကောင်းတဲ့နမိတ်ဖြစ်တယ်ပေါ့နော်ကောင်းတဲ့နမိတ်ဖြစ်တဲ့အတွက်အဲ့လိုမျိုးကြုံရင်တော့မှကိုယ်ကအသာသေးရရမယ်ကိုယ်ကအနိုင်ရမယ်နည်းနည်းတော့စိတ်ညစ်ရတာပေါ့နော်ကိုယ်မကြုံကျင်တာလေးတွေကြုံရတယ်ကိုယ်မတွေ့ကျင်တာလေးတွေတွေ့ရတယ်ကိုယ်ရင်မဆိုင်ကျင်ရတာရင်မဆိုင်ကျင်တာလေးတွေရင်ဆိုင်ရတဲ့အတွက်နည်းနည်းလေးစိတ်တော်ညစ်ရတဲ့တယ်နော်ပြဿနာလေးတွေဖြေရှင်းနေရတဲ့အတွက်အချိန်လေးတွေတော့ကုန်တတ်တယ်ဒါပေမဲ့ရှုံးမလာနိုင်မလားဆိုရင်ကြာလောက်တဲ့သားသမီးတွေက justice ကိုယ်သားရင်အနိုင်ရတတ်တယ်ကိုယ်သားရင်အသာသေးရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်ကြာလောက်တဲ့သားသမီးတွေကဒီကလာမှာဘယ်အရာကိုလက်ခံထားရမှာလဲဘယ်အရာကိုမှန်တိုင်းထားရမှာလဲဆိုရင်တဲ့အမှန်တရားပဲအမှန်တရားတိုင်းသွားအဲကိုယ့်ဘက်မှာသာအမှန်တရားရှိမယ်ဆိုရင်ကြာလာပရိသတ်သမီးတွေတွေတေးကြပေါ့အနိုင်ရမယ်အချိန်ကာလဖြစ်တယ်ဒီအမှန်တရားကိုလက်ခံထားရမယ်ဆိုတဲ့ကိစ္စကဒီပြဿနာတစ်ခုတည်းမဟုတ်ဘူးကြာလာပရိသတ်သမီးတွေရဲ့စီးပွားရေးနဲ့ပတ်သက်တဲ့ကိစ္စလုပ်ငန်းဆောင်တာတွေနဲ့ပတ်သက်တဲ့ကိစ္စတခြားတခြားသောဟောအခက်အခဲတွေအလုပ်တွေအလုပ်မှာဖြည့်ချင်းတရားပြဿနာတွေနော်လူမှုရေးမှာဖြည့်ချင်းတရားပြဿနာတွေအထက်လူကြီးနဲ့ကိုယ်နဲ့ကြားတဲ့အခက်အခဲတွေနော်ကိုယ့်ရဲ့ငွေကြေးနဲ့ပတ်သက်တဲ့အရှုပ်ထွေးတွေအားလုံးဖြည့်ချင်းတဲ့အခါအဲ့ဒီမှာကိုယ်ကဘယ်အရာကိုလက်ခံထားမလဲအမှန်တရားကိုလက်ခံထားပြီးစ조사မှအောင်မြင်မဲ့နမိတ်ဖြစ်ပါတယ်။ကိုကအမှန်တရားဆိုတဲ့လမ်းကြောင်းကကြာလာပရိသတ်သမီးတွေကတွေးပြီးသွားလို့မဖြစ်ဘူးလို့စိတ်ထဲမှာကိုပိုင်းဖြတ်ထားရမယ့်အချိန်ကာလဖြစ်ပါတယ်။ဟောငါကမှအမှန်တရားရှိတယ်။အဲ့ဒီအမှန်တရားတိုင်းငါရင်ဆိုင်မယ်။အဲ့ဒီအမှန်တရားတိုင်းငါဖြည့်ရှင်းမယ်။ငါမှအားကိုးစရာအမှန်တရားပဲရှိတယ်။တစ္ဆာတရားပဲရှိတယ်လို့စိတ်ထဲမှာပြထမ်းပြီးတော့လက်ရှိကာလမှာကြုံတွေ့နေရတဲ့လူမှုရေးနဲ့ပတ်သက်တဲ့အခက်အခဲတွေပဲဖြစ်ဖြစ်တခြားတရားသောစီးပွားရေးနဲ့ပတ်သက်တဲ့အခက်အခဲတွေပဲဖြစ်ဖြစ်အထက်လူကြီးဆရာသမားကြားကပြဿနာတွေပဲဖြစ်ဖြစ်တခြားငွေကြေးနဲ့ပတ်သက်တဲ့ရှုပ်ထွေးတွေပဲဖြစ်ဖြစ်အမှန်တရားကိုလက်ခံထားပြီးတော့အမှန်တရားဆိုတဲ့လမ်းကြောင်းအတိုင်းသွားရင်တေးကြပေါ့ကြာလာပရိသတ်သမီးတွေအတွက်အောင်မြင်မှုရတယ်မှာဖြစ်ပါတယ်အဲ့တော့ကို့မှာ justice ဖြစ်တဲ့အတွက်တရားမျှတခြင်းဆိုတဲ့နမိတ်ဖြစ်တဲ့အတွက်ကြာလာပရိသတ်သမီးတွေကကိုကိုရိုင်းကစပြီးတော့မှားနေတယ်ဆိုရင်ကိုကိုရိုင်းကစပြီးတော့မှားတဲ့လမ်းဘက်မှာရှိနေတယ်ဆိုရင်နောက်ကိုကိုရိုင်းကစပြီးတော့အမှားလုပ်ထားတယ်ဆိုရင်တော့တေးကြပေါ့ရှုံနေတတ်တယ်တေးကြပေါ့ပေးစားရတတ်တယ်မကောင်းပါဘူးနော်ဒါကြောင့်မလို့ကြာလာပရိသတ်သမီးကျွန်တော်ရဲ့မိတ်ဆွေတွေကဒီကလာမှာအရေးကြီးတဲ့ဆုံးဖြတ်ချက်တွေချမှတ်ရတတ်အဲ့ဒီဆုံးဖြတ်ချက်တိုင်းဆုံးချမှတ်ချက်တိုင်းဟာမှန်ကန်ဖို့အလားအလာရှိတယ်။အလုပ်ထွက်မယ်၊ပြောင်းမယ်၊မတင်မကြဖြစ်နေတာကြားပြီ။ဒီကာလရောက်မှာကွာထွက်တော့မယ်ကွာဆက်လုံမယ်ကွာအဲ့လိုဆုံးဖြတ်မိတတ်တယ်။နောက်အိမ်ရောက်မယ်၊ချမ်းရောက်မယ်၊ကားရောက်မယ်။ရောက်ရင်ကောင်းမလားမကောင်းလားအဲ့လိုမျိုးမတင်မကြဖြစ်နေတာပေါ့နော်။အဲဒီကာလလေးကိုရောက်မှာတေးကြပေါ့ရောက်မယ်ဆိုပြီးတော့ဆုံးဖြတ်ပြီးတော့ဆုံးဖြတ်ချက်ချပြီးတော့အကျိုးအမြန်ရရှိသွားတတ်တဲ့အချိန်ကာလဖြစ်တယ်။ဒါကြောင့်ဘာပြဿနာပဲဖြစ်ဖြစ်ကိုကအသာသေးရမယ်၊ကိုကနိုင်မယ်။ဒါပေမဲ့ကိုယ့်လက်ထဲမှာတော့အမှန်တရားကိုလက်ခံထားပြီးတော့စ조사မှအားထုတ်မှအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်ဒီကာလမှာကျွန်တော်တို့ကြာပရိသတ်သမီးတွေဟာဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်တော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်။နောက်အဓိကကောင်းတာတော့လူမှုရေးပေါ့နော်။လူမှုရေးမှာကြာတော့ခွက်ပလားနှလုံးဆိုတဲ့နမိတ်ကြာတာပေါ့။အဲ့လူမှုရေးနဲ့ပတ်သက်တဲ့ကံတော်တာတွေမှာကြာတော့ကြာပရိသတ်သမီးတွေတွေကောင်းတယ်။အဲ့လိုလူချင်းလူကင်တွေများမယ်၊ပေါင်းစင်းဆက်ဆံရေးတွေအဆင်ပြေမယ်၊လူအများကြီးချစ်ခင်မှု၊လေးသားမှု၊တန်ဖိုးထားမှုတွေရတတ်တယ်။နာမည်ကုန်သတင်းကြော်ကြားခြင်းတွေကြုံရတတ်တယ်။နောက်ကိုယ့်ရဲ့လိုအပ်နေတဲ့ကိစ္စတွေကိုဝိုင်းဝန်းပြီးတော့ကူညီတာတို့၊ပံ့ပိုးပေးတာတို့စောင့်ရှောက်ပေးတဲ့မိတ်ဆွေတွေ၊ပေါင်းစင်းတွေတကယ်ချင်းတွေတိုးပွားလာတတ်တဲ့အချိန်ကာလမျိုးဖြစ်တတ်တဲ့အချိန်ကာလမျိုးဖြစ်တယ်။နောက်ငွေချင်းနဲ့ပတ်သက်ရင်တော့မြင်းသီးရဲမဲ့တယောက်ကကျဲပွင့်ကိုတဲဆောင်လာတဲ့နမိတ်ဖြစ်တယ်။အဲ့တော့ကိုယ်ကရဝေးကငွေကြေးနဲ့ပတ်သက်ပြီးတော့အကူအညီတွေရတတ်တယ်။ကိုယ့်ရဲ့မိတ်ဆွေတွေပေါင်းကင်းတဲ့တကယ်ချင်းတွေရဲ့ကူညီပံ့ပိုးပေးမှုကိုရတတ်တယ်။နောက်ခရီးသွားရင်းနဲ့ငွေကြေးအကူအညီရတတ်တယ်။နောက်ခရီးသွားရင်းနဲ့ငွေကြေးအကျိုးအမြတ်တွေပေါ်ပေါက်တတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါလိမ့်။နောက်ကျန်းမာရေးနဲ့ပတ်သက်ရင်တော့စိတ်ကြောက်ရောဂါတွေပါဖြစ်တတ်တယ်ပေါ့နော်။ကျန်းမာရေးကတော့လိုလိုနေနဲ့စိတ်ညစ်နေတာလို့လိုလိုနေနဲ့စိတ်ဓာတ်တွေကျနေတာလို့နော်အလုပ်တွေကိုစိတ်မဝင်စားသလိုဖြစ်နေတာလို့အဲ့လိုမျိုးတွေကြုံရတတ်တယ်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စ၊စာမပြေသွင်းခြင်းနဲ့ပတ်သက်တဲ့ကံတာတွေမှာကြတော့ကံတာအထူးကောင်းတယ်ပေါ့နော်။အောင်မြင်မှုရတတ်တယ်။နောက်ချေရင်နောက်နေပတ်သက်ရင်တော့နေမင်းသားတော်တဲ့သားသမီးအိမ်တော်တွေဆိုရင်သားသမီးရင်သွေးရနာရတာမျိုးတွေကြုံရတတ်တယ်ကိုယ့်ရဲ့ချစ်သူနဲ့ခရီးအတူတူသွားတာမျိုးတွေကြုံရတတ်တယ်ကိုယ့်ရဲ့ချစ်သူကကိုယ့်ကိုစပိုးရင်းလုပ်ပေးတဲ့အတွက်ကိုကပို့ပြီးတော့အောင်မြင်မှုတွေရရှိလာတာမျိုးတွေဖြစ်တတ်တယ်အဖက်ဘက်ကနေပြီးတော့စိတ်ချမ်းသာကြော်ရှင်ရတာမျိုးတွေကြုံရတတ်တာပေါ့နော်ဒါတော့ကျွန်တော်တို့တာလာပရိသတ်သမီးတွေအတွက်ဒီဘက်ကလာမှတွေ့ကြပါမယ်ကံကြမ္မာအဆိုးကောင်းတွေကိုဒုက္ခကျေပွင့်တဲရောနမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်အဓိကတော့အမှန်တရားအတိုင်းလက်ကင်ထားပြီးတော့စ조사အထုတ်တင်တယ်လို့နမိတ်ဖတ်ပါတယ်နော်ဒါကြာလာပရိသတ်သမီးတွေအတွက်အကျိုးပေးတဲ့ကံကောင်းစီတဲ့အကြောင်းအနီရောင်နဲ့မိညိုရောင်နဲ့ကောင်းပါတယ်
ီလိုလာဒီကန္နမတူရာဒီဝါသနာပါတဲ့ဂျာလာပရိသတ်မိတွေဆိုရင်တင့်စာ300 300တင့်ဆုံးစာတွေနံပါတ်တွေရှားပြီးတော့ထိုးပါလက်တော်ပြချင်းကတော့အများကြီးကိုစပယ်ချေကုန်းကတ်လို့ပူသွားပြီးတော့ဆူတော့မှအညာကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်ကေဟောတရန်စီစဉ်လေးပြီးသွားပြီဆိုရင်တော့ကျွန်တော်ရဲ့ CI နေတော်တဲ့အကောင့်လေးကို follow မလုပ်ရသေးရင် follow တဲ့အမေရာတတိယလေးနှိပ်ထားပေးကြကြဖို့ဖြစ်ပါတယ်။ကျွန်တော်လေးသားမင်းကျွန်တော်ရဲ့မိတ်ဆွေပေါင်းကိုယ်ချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေ။လိုရာဆန္ဒတလုံးပါလေရရှိနိုင်ကြပါစေ။ Channel ကိုဆောင်းလိုက်ကြပါစေလို့သုတောင်းမြတ်တာများလိုက်လိုက်လည်းပို့တာပေးလိုက်ရပါတယ်နော်။ကျွန်တော်ရဲ့မိတ်ဆွေတောက်ကြသားသမီးများအားလုံးမင်္ဂလာပါနော်။တောက်ကြသားသမီးများအတွက်တပတ်တာကာလမှာတွေ့ကြမှာကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကြွယ်ဝင်တဲရော့နမိတ်ကိုတဲရော့က9ကတ်ချပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်။ဟောဒရန်စီစဉ်လေးစတင်ခင်မှာကျွန်တော်ရဲ့ဆရာဟင်းတင်းတော်တဲ့အကောင့်လေးကိုပေါ့နော် follow မလုပ်ရသေးဘူးဆိုရင် follow တဲ့ဟာလေးကိုမှတ်မှတ်ရရတတိတရနှိပ်ခဲ့ကြဖို့ဖြစ်ပါတယ်နော်။ဆရာဟင်းတင်းတော်ဆိုတဲ့နာမည်နဲ့ပေါ့နော်။အကောင့်တူတွေဖွင့်ပြီးတော့ငွေလိမ်နေတဲ့ပြဿနာတွေကိုမကြာခဏတွေ့ရမြင်ရကြုံရတဲ့အတွက်ကျွန်တော်က Facebook Messenger, Page Messenger, TikTok Messenger တွေကနေပြီးတော့ဗီဒီယိုမဟောပါဘူး၊စာမရေးပါဘူး၊စကားလာမပြောပါဘူးနော်။အဲ့တော့အကြောင်းမျိုးနဲ့ကျွန်တော်ဒီမှာဗီဒီယိုမေးနေတာပဲဖြစ်ဖြစ်၊တခြားတခြားသောအဆောင်ကြရာအစီအစဉ်တွေမှာယူနေတာပဲဖြစ်ဖြစ်ကျွန်တော်နဲ့ဆက်သွယ်ပြီးတော့တိုင်ပင်ခြင်းနဲ့မိတ်ဆွေတွေအတွက်ပေါ့နော်။3992000029ဆိုတဲ့ဖုန်းနံပါတ်ရဲ့39043912013တဲ့ဖုန်းနံပါတ်မှာ Viber ရှိပါတယ် Viber ကနေပြီးတော့ဆက်သွယ်ပြီးတော့ငါအခုကြီးတောင်းခံနိုင်ပါတယ်เนาะကျွန်တော်ဒီမှာဗီဒီယိုမေးခြင်းလဲဆိုရင်အခုလိုခက်ခဲနေတဲ့အချိန်ကာလကြီးမှာဗီဒီယိုမေးခြင်းတစ်ပတ်ဆိုရင်လူတိုင်းမေးလို့ရအောင်ကျွန်တော်ရဲ့ဉာဏ်ပူဇော်ကပညာပူဇော်ကကိုမြန်မာငွေ100,000ပဲတတ်မှတ်ထားခြင်းဖြစ်ပါတယ်เนาะကဲတောက်ကြသားသမီးတွေအတွက် Hot Trend Season လေးစတင်လိုက်ကြရအောင်ပါတောက်ကြသားသမီးတွေအတွက်အကြလာတဲ့ Terror Nemesis ကတော့ကျဲပွင့်6ပွင့်တဲ့ Terror Nemesis ဖြစ်ပါတယ်ကျဲပွင့်6ပွင့် Terror Nemesis ထဲမှာဆိုရင်တော့သူကျွဲတယောက်ကငွေကြေးဥစ္စာဒဏ္ဍာရီကိုချုပ်တဲ့တဲ့လူတွေကိုစွန့်ကျဲနေတယ်ပေးကမ်းနေတယ်လူတန်းနေတယ်ဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။အဲတော့စဉ်းစားကြည့်မယ်ဆိုရင်သူများကိုစွန့်ကျဲနိုင်တာရယ်သူများကိုပေးကမ်းနိုင်တာသူများကိုလှူဒန်းနိုင်တယ်ဆိုတာကို့မှာပြေလည်လို့ဒါလျင်ပေါ့နော်သူများကိုလှူဒန်းနိုင်တာဖြစ်ပါတယ်။ကို့ကမပြေလည်ဘူးကို့ကဒုက္ခရောက်နေတယ်ကို့ကငွေကြေးတွေပါရှားနေတယ်ကို့ကအခက်အခဲတွေဖြစ်နေတယ်ဆိုရင်ဘလို့မှသူများကိုလှူဒန်းနိုင်မှာစွန့်ကျဲနိုင်မှာမဟုတ်ပါဘူးနော်။အဲတော့ဒီတဲကောင်နမိတ်ကြီးကတောက်ကြသားသမီးတွေကဒီကလာမှာငွေကြေးနဲ့ပတ်သက်ပြီးတော့တိတိတသာပြေလည်ဖို့ရှိပါတယ်။ငွေကြေးနဲ့ပတ်သက်ပြီးတော့ကံကောင်းစေတဲ့နမိတ်ဖြစ်ပါတယ်။သူကကျဲပွင့်6ပွင့်တဲ့သင်္ကေတနမိတ်ပါနော်။ကျဲပွင့်6ပွင့်နမိတ်ဖြစ်တဲ့ကျဲတော့မှဆိုရင်ကျဲပွင့်တွေကအောင်မြင်ခြင်းတွေနဲ့ပတ်သက်တယ်ကျဲပွင့်တွေကဒင်းကားပြားတွေနဲ့ပတ်သက်တယ်အဲ့တော့တောက်ကြသားသမီးတွေကအလိုလိုနေနဲ့လက်ဝင်နေတတ်တဲ့အချိန်ကာလဖြစ်တယ်အလိုလိုနေနဲ့လက်ရွှင်နေတဲ့အချိန်ကာလမျိုးဖြစ်တယ်ငွေချင်းနဲ့ပတ်သက်ပြီးတော့အင်မတန်မှဟိုအကြံစီတွေအောင်မြင်တတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ငွေချင်းနဲ့ပတ်သက်ပြီးတော့အဆင်ပြေတဲ့အချိန်ကာလဖြစ်တဲ့အတွက်ကိုကအခြားတယောက်ချင်းမှာငွေချင်းနဲ့ပတ်သက်ပြီးတော့အကူအညီသွားတောင်းမယ်ဆိုရင်လည်းလွယ်လွယ်ကူကူနဲ့ရလာတတ်ပါတယ်ကိုကတစုံတယောက်ကိုပေးထားတဲ့ငွေတွေကိုကိုကပြန်ပြီးတော့လိုချင်လို့တောင်းမယ်ဆိုရင်လည်းပဲအခက်အခဲမရှိဘဲနဲ့အဆင်ပြေပြေနဲ့ပြန်လည်ပြီးတော့ရရှိတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။နောက်တစ်ခုကအကျွေးပူနေတဲ့တောက်ချသားသမီးတွေရှိတယ်ဆိုရင်ဒီကာလမှာအကျွေးတွေကံအားလျော်စွာနဲ့ပေါ့နော်။အကြောင်းမျိုးမျိုးကြောင့်ငွေကြေးတွေအဆင်ပြေပြီးတော့သူများကိုပေးစရာကြီးတဲ့ငွေတွေပေးလိုက်နိုင်တာမျိုးတွေလည်းဖြစ်တတ်ပါတယ်။အဲ့တော့ဒီဟောဒရန်ကိုကြည့်နေတဲ့တောက်ချသားသမီးမိတ်ဆွေတွေထဲမှာကိုကငွေကြေးနဲ့ပတ်သက်ပြီးတော့အခက်အခဲတွေဖြစ်နေလို့သူမျိုးသားချင်းထံမှာတော့လည်းကောင်းမိတ်ဆွေပေါင်းတဲ့တကယ်ချင်းတော်မှာတော့ဘာလဲဖြစ်ဖြစ်ပေါ့နော်။အဲတယောက်ယောက်ချင်းမှာကိုကငွေကြေးနဲ့ပတ်သက်ပြီးတော့အကူအညီတောင်းဖို့အတွက်စီစဉ်နေတယ်စိတ်ကူးနေတယ်ရည်ရွယ်နေတယ်ဒါပေမဲ့ပဇက်ကပြောမထွက်ဘူး။အာငါ့ကိုပဇက်အဲ100သိန်းလောက်အကူအညီပေးပါ။ငါ့ကို350လောက်အကူအညီပေးပါ။ငါသားသမီးလေးပြည်ပကိုလှုပ်ဖို့အတွက်အရင်နေ့လိုနေလို့စသည်ဖြင့်ပေါ့နော်။အိမ်လားကပေးစရာမရှိလို့အဲ့လိုမျိုးငွေကြေးနဲ့ပတ်သက်ပြီးတော့အကူအညီတောင်းဖို့အတွက်စိတ်ကူးနေတဲ့တောက်ကြသားသမီးတွေပေါ့။စိတ်ထဲကနေပြောမထွက်ဘူး။အဲစိတ်ထဲမှာတင်ငန်းနေတယ်စိတ်ထဲမှာအားနာနေတယ်။ငါတကယ်လို့ငါတောင်းတဲ့အကူအညီကိုမရရင်ဘယ်လိုလုပ်မလဲလို့တွေးပြီးတော့ပူပန်နေတဲ့တောက်ကြသားသမီးတွေဆိုရင်ဒါတဲတော်နမိတ်ကမိတ်ဆွေတို့ရဲစိတ်တင်ပေးလိုက်တာဖြစ်ပါတယ်အဲ့တော့ငွေကြေးအဓိကတော့ဒီရက်ပိုင်းတွေတော့ဒီမှာငွေကြေးနဲ့ပတ်သက်ပြီးတော့အကြံအစီတွေဆိုရင်လွယ်လွယ်ကူကူနဲ့အောင်မြင်တတ်တဲ့အချိန်ကလာဖြစ်ပါတယ်အကူအညီတောင်းတာတွေလွယ်လွယ်ကူကူရတတ်တယ်ရစရာရှိတာတွေဆိုရင်လည်းချော့ချော့မမောအခက်အခဲမရှိပြပြလဲလဲဖြစ်တတ်တဲ့အချိန်ကလာဖြစ်ပါတယ်သူကငွေကြေးဥစ္စာဒဏ္ဍာရီကိုစွန့်ကျဲနေတဲ့တဲရော့နမိတ်ဖြစ်တဲ့အတွက်တောက်ကြသားသမီးတွေကဒီကလာမှာဒီလိုလူမဖြစ်စေနဲ့ဒီလိုလူဖြစ်အောင်ကြိုးစားတင်တဲ့အချိန်ကလာဖြစ်တယ်အဲ့တော့လက်ဖမိုးနဲ့ဒူတဲ့လူတို့လက်ဖွားနဲ့ဒူတဲ့လူတို့ဆိုတာကြားဘူးတယ်မို့လားတသိန်းလုံးဘဝမှာသူများကြီးကပဲပေးပါဦးတသိန်းလောက်အကူအညီပေးပါဦးလုတ်ပေးပါဦးအဲ့လိုတောင်းနေတဲ့လူတချို့ကကြတော့ဘဝမှာစူတောင်းပြည့်တယ်လို့များဆိုမလားမသိဘူးเนาะကိုယ်မှာငွေကြေးလေးငွေရလေးများနေနေအဆင်ပြေပြီဆိုရင်ဘသူ့ကိုပေးရမလဲဘသူ့ကိုကူညီရမလဲလို့စိတ်ကူးနေတဲ့လူအဲ့လိုလူတန်းသားနှမျိုးရှိတာပေါ့เนาะအဲ့တော့တောက်ကြသားသမီးတွေအတွက်ကြာလာတဲ့တဲရော့နမိတ်ကဒီလိုလက်ဖမိုးနဲ့တူတဲ့လူဆိုတဲ့တဲရော့နမိတ်ဖြစ်တယ်ဒါကြောင့်တောက်ကြသားသမီးတွေကဒီကလာမှာတတ်နိုင်တဲ့လောက်เนาะကိုယ့်လောက်အဆင်မပြေတဲ့လူတွေကိုကူညီပါအဲဒုက္ခရောက်နေတဲ့လူတွေတွေ့ရင်အဲတတ်နိုင်တဲ့လောက်ဖေးမပါမျှဝေပါအဲ့တော့ဘုံဝင်လည်းနဲ့ဒဲပြောရမယ်ဆိုရင်ကစီမနေနဲ့နော်ကစီမနေနဲ့တနေ့တော့ပေးကမ်းခြင်းစွန်ကြခြင်းပြုတ်လုပြီးတော့ဘဝကိုဖျက်ဆီးနေတဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ငွေချင်းနဲ့ပတ်သက်ပြီးတော့ကန်တာတာအထူးကောင်းတဲ့အချိန်ကာလဖြစ်တဲ့အတွက်တောက်ကြသားသမီးတွေဟာအဲစီးပွားရေးနဲ့ပတ်သက်ရင်လည်းအောင်မြင်နိုင်တာပေါ့အလုပ်ကံတွေနဲ့ပတ်သက်ရင်လည်းတိုးတက်နိုင်တာပေါ့လစာတွေလည်းတိုးနိုင်တယ်ယာတုတွေလည်းတိုးနိုင်တယ်အဖက်ဘက်ကနေပြီးတော့စိတ်ချမ်းသာပြီးတော့ပျော်ရွှင်ရမယ့်အချိန်ကာလလို့ဒါနမိတ်ဖတ်ပေးရတာဖြစ်ပါတယ်နော်နံပါတ်1ကဆွေမျိုးသားချင်းကိစ္စဆွေမျိုးသားချင်းနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကြတော့
Sanya Chen Dero Namik Jara, Sanya Chen Namik Jara, Chokang Kanya. So, Sumyo Dajin Yago, Shwambo Kanya, Sumyo Dajin Yago, Chokang, Lulu Lala Mishu, Sumyo Dajin Shwambo Mu, Chokang Mu, Chele Mu, Chok, Sanyin Yara Mulido, Jonga Dade. Now, Lumuyena Patabidoko, and then Lalaga, Dwella, Mizwe Gong, Bounding on Tenga Ding on Nine, Yia Bindorima, Pamo Bene, Yonadia, Weguadaru, Weguadaru, Chitat. Now, see why I'm waiting at Patrick Candarado, a two carnival. Now, Jamay, Sosuya and Yankai, Mishu, Jamay Candara, Kone. I do have a people, Nangana Dandi, why are you so good? Good up with it. Joda, I don't need a pizza, Omimu, Yada day. Then I never better get that, then I better get that, somewhere to the dinner better day. Kaysa in Malibe, to do that, Omimu, Yada day. Okay, cheer, you know, in a better day. They don't make Majaro, Jeb went on winter and make Jarano. Jeb went on Majaro, the Niman and Nayoga, Kalileo, Chibido, Nayama Gabito need and make Chapare. I don't detail, match out in the account, Kaysa, somewhere that they think a lot today. A pure Lubio is away. Now, the word do, let I yajin, Tame Yaming Labu Adin, Joma Dade, says that John Lam Mingla Gazari, Sonya Dade, Ain't on that is way not. The Nimaya, Lemia to do, going down to Badaina Badaza, only Toya Vido, Aludana, if you lower Yadade, Lagon Yerana, the Migon Yerana, and Sudan Pieda, Chingalanu, I don't say no in a Badain, say Chanda Yadin, say Joshin, Kangoni, Joma Dapa. Now, Dada does me to Dida Kalama, so moon in a Teron Mega, a Kong Yavarino, the same Jinin Yare, Kangoni in Yare. I do have been, Cassimene. Casino Cordia Machine, Comachi and Widio Saturnario, Assembly Lude, Colomadan and Ludio, Canada, Sonjajin, Pekanjin, Pilobido, Walangio, Sechan, that's one at Chatan, Chengalamu, Chaparino. I don't know that mean not to a job with a gang on the yawn, a two yawn, General, a say on a common. Kido Ragan, everybody was not about it, Dada Mizu, Nesa, Lezo, Leza, Nizu, Sari, Nabati Shabido Tuba, Yazo Yajin Guramadio, Yuela, Ben Lenio, Kalukuzovido Sudama, and Yanka di Javido, Pondo Luya Sanda, Yashi, Tazi Machapare. ကျွန်တော်ရဲ့မိတ်ဆွေများခင်ဗျာကျွန်တော်ရဲ့ဒုက္ခကြေပွင့်ဆိုတဲ့တဲတော်ဟောတန်းလေးရဲ့တဲတန်းအောင်ဆိုရင်တော့စနစ်တဲတန်းလောက်တော့ရှိပါပြီเนาะစနစ်တာကာလာမှာကျွန်တော်တဲတပတ်တလီလောက်ပဲဖြစ်ပါတယ်ကျန်တဲ့ရည်ဒီမှာဆိုရင်လရည်ညစ်ဒီမှာဆိုရင်တော့မပြတ်မကွက်စူးစမ်းပြီးတော့ဒါခုနှစ်ရက်သားသမီးတွေအချို့အတွက်ဒုက္ခကြေပွင့်ဟောတန်းကိုကျွန်တော်ဟောပေးခဲ့တာစနစ်တာကာလာလောက်တောင
ုံးတဝါရဲရရှိနိုင်ကြပါစေ။ကျန်တဲ့အောင်လို့ဆောင်းနှံကြပါစေလို့သူတောင်းမြတ်တော်များလိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်နော်။ကျွန်တော်ရဲ့မိတ်ဆွေစနေသားသမီးများအားလုံးမင်္ဂလာပါနော်။စနေသားသမီးမိတ်ဆွေများအတွက်အဘတ်တင်တောက်ကြနေညနေ6:00မှာတင်ပေးနေကြဖြစ်တဲ့ဒုက္ခကျယ်ပွင့်တဲရော့နမိတ်ကိုတဲရော့က9ကတ်ချပြီးတော့ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်။ဟုတ်တဲ့အစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ဆရာဟင်းနှင်းတော်ဆိုတဲ့အကောင့်လေးကို follow မလုပ်ရသေးတဲ့ကျွန်တော်ရဲ့မိတ်ဆွေတွေကမှတ်မှတ်ရရသတိတရ follow လေးကိုနှိပ်ထားပေးခဲ့ကြဖို့ဖြစ်ပါတယ်။ကျွန်တော်ရဲ့ဆရာဟင်းနှင်းတော်ဆိုတဲ့နာမည်နဲ့ account တွေဖွင့်ပြီးတော့ငွေလိမ်ခံရတဲ့ပြဿနာတွေကိုမကြာခဏတွေ့ရမြင်ရကြားရတဲ့အတွက်ကျွန်တော် Facebook Messenger, Pay Messenger, TikTok Messenger တွေကနေပြီးတော့လုံးဝစကားမပြောပါဘူး၊ဖေးသိမ်းမဟောပါဘူး။စကားလည်းလာမပြောပါဘူးနော်။အဲ့တော့အကြောင်းပြမနဲ့ကျွန်တော်နဲ့ဆက်သွယ်ခြင်းနဲ့မိတ်ဆွေတွေက Viber နဲ့ဆက်သွယ်ပါ။ကျွန်တော်ရဲ့ Viber နံပါတ်လေးကတော့3909200 2 9ဆိုတဲ့ဖုန်းနံပါတ်ရဲ့3909403 2 1 3 1ဆိုတဲ့ဖုန်းနံပါတ်မှာ Viber ရှိပါတယ်။နောက်ကျွန်တော်ဒီမှာဗီဒီယိုမေးခြင်းနဲ့မိတ်ဆွေတွေအနေနဲ့ကျွန်တော်ရဲ့ဉာဏ်ပူဇော်ကပညာပူဇော်ကတော့အခုလိုကက်ခဲတဲ့အချိန်ကာလကြီးမှာဗီဒီယိုမေးခြင်းတစ်ပတ်ဆိုရင်လူတိုင်းမေးနိုင်အောင်အတွက်ကျွန်တော်ကမြန်မာငွေကျပ်1000တက်မှတ်ထားပါတယ်နော်။ကဲစနေသားသမီးတွေအတွက်ဟောဒရန်စီစဉ်လေးစတင်လိုက်ကြရအောင်ပါနော်။ဟောစနေသားသမီးတွေအတွက်ကြားလာတဲ့တဲရော့နမိတ်ကခွက်ဖလား9လုံးတဲ့နမိတ်ကြားလာပါ။အဲ့တော့ခွက်ဖလား9လုံးရဲ့နမိတ်ပုံလေးကဘယ်လိုပုံစံလေးလဲဆိုတော့လူတယောက်ကလဝါနှစ်ဘက်ကိုဖြန့်ပြီးတော့ကောင်းငင်ကိုမော့ကြည့်။သူ့ရဲ့ရှိမှာခွက်ဖလား9လုံးရှိတယ်။အဲ့တော့ခွက်ဖလား9လုံးထဲမှာမတူညီတဲ့အရာဝတ္ထုတွေထည့်ထားတာပေါ့နော်။ပထမဆုံးခွက်ဖလားထဲမှာဆိုရင်အမျိုးသမီးပုံရှိတယ်။အဲဒုတိယခွက်ဖလားမှာဆိုရင်အဝေအစားအစင်တန်သားတွေထည့်ထားတယ်။တတိယခွက်ဖလားထဲမှာဆိုရင်မွေးပေါ့နော်။မွေးထည့်ထားတယ်။မွေးကတော့စေတန်ပေါ့။နောက်စရုပ်တမြောက်ခွက်ဖလားထဲမှာဆိုရင်တော့ရဲတာကြီးတစ်ခုကိုထည့်ထားတယ်။အပြင်းသမားမြောက်ခွက်ဖလားမှာဆိုရင်တော့ညီရဲနေတဲ့ကြောက်တန်ဗဒမားတွေထည့်ထားတယ်။အဲ6ခုမြောက်ခွက်ဖလားမှာဆိုရင်တော့ကောက်ပဲတိနံကိုထည့်ထားပြီးတော့ကျွန်တော်တို့ခုနှစ်ခုမြောက်ခွက်ဖလားမှာဆိုရင်တော့တရိษံတတဝါတကောင်ကိုထည့်ထားတာပေါ့နော်အဲ့တော့မတူညီတဲ့ခွက်ဖလားတွေကိုရှေ့မှာရောက်နေတာအဲ့တော့စနေသားသမီးတွေကဒီလိုငဲကြည့်နေတာငဲကြည့်နေတာအဲ့တော့ငဲကြည့်နေတဲ့အခါကျတော့ဒီခွက်ဖလား9လုံးနဲ့ကဘယ်ခွက်ဖလားကိုလှမ်းယူကောင်းမလဲဘယ်အရာဝတ္ထုကိုဥသာပေးရင်ကောင်းမလဲဘယ်အရာဝတ္ထုကိုစွဲကင်လိုက်ရင်ကောင်းမလဲလို့ဝေခွဲမရဖြစ်နေတဲ့ကဲရော့နမိတ်ပုံဖြစ်ပါအဲ့တော့စနေသားသမီးတွေကဒီတစ်ပတ်မှာကံမကောင်းလားဆိုတော့ကံကောင်းတာပေါ့ကံကောင်းလို့သာလေးရင်ကိုယ့်ရဲ့နမိတ်ကခွက်ဖလား9လုံးဆိုတဲ့နမိတ်ကြပြောချင်တာတော့အခွင့်အရေးတွေအခွင့်အလန်းတွေများစွာစနေသားသမီးတွေရဲ့ရှေ့ကိုစနေသားသမီးတွေရဲ့အိမ်ကိုရောက်ရှိလာတတ်တဲ့အချိန်ကလာဖြစ်ပါပိုးတာကုံမောင်ပုံစောင်းမတက်တဲ့ဇကပုံအတိုင်းပါပဲနောက်တစ်ခုကငပွဲရငစားချတတ်တဲ့အချိန်ကြောင့်ငားတကောင်မှမရတဲ့လူမျိုးတွေလည်းရှိတတ်ပါဒါစနေသားသမီးတွေဒီတစ်ပတ်မှာစိုးမိုးနေတဲ့တဲတော်နမိတ်က
အဲ့ဒီငပွဲရငစားချတတ်တဲ့လူတွေကိုညှောပြတဲ့တဲတော်နမိဖြစ်ပါအဲ့တော့အိမ်မက်တွေလိုချင်တာတွေရည်ရွယ်ချက်တွေရည်မှန်းချက်တွေအများကြီးနဲ့တရားပိဋကအချိန်တွေသာကုံဆုံးသွားတယ်ဘာမှလည်းမမရရမရလိုက်ဘူးဘယ်ရာဝတ္ထုကိုမှလည်းမမရရဖြစ်ဖြစ်မှမှမလုပ်ဖြစ်ဘူးအိမ်မက်တွေနဲ့အချိန်ကုံဆုံးနေတာပေါ့နော်အိမ်မက်တွေနဲ့အချိန်ကုံနေတယ်အဲ့ဒီအိမ်မက်တွေကိုလက်တွေအကောင့်ထဲဖော်ဖို့တွန့်ဆုံနေတဲ့အရာမျိုးကိုညှောပြတဲ့တဲတော်နမိဖြစ်ပါဒါကြောင့်စနေသားသမီးတွေကဒီကလာမှာတစ်ခုခုကိုလိုချင်ရင်တစ်ခုခုကိုဆွန့်လွှတ်ရမယ်ဆိုတဲ့ညွှန်ကြားချက်ပါအဲ့တော့အကုန်လုံးကိုလိုချင်လို့တော့မရဘူးပေါ့အကုန်လုံးဖြစ်ပြချင်လို့မရဘူးအကုန်လုံးကိုဟိုရာလေးလည်းဖြစ်ချင်တယ်အောင်မြင်ချင်တယ်အခြေရေးလေးလည်းအစဉ်ပြေချင်တယ်အဲအကြောင်းလေးလည်းတက်ချင်တယ်စာမွေးလေးလည်းအောင်ချင်တယ်အဝယ်စားတွေလည်းပြပြလည်းဖြစ်ချင်တယ်ကိုယ်ပိုင်စီးပွားရေးလုပ်ငန်းလေးလည်းစတင်လိုက်ချင်တယ်နိုင်ငံသားသွားဖို့စိတ်ကူးနေတဲ့ကိစ္စကိုလည်းအောင်မြင်ချင်တယ်အဲအိုးအိမ်နေရာထိုင်ခင်းရည်ရွယ်ထားတဲ့ကိစ္စတွေလည်းပဲအောင်မြင်ချင်တယ်အဲ့ဒီလိုမျိုးအဲ့ဒီလိုမျိုးစိတ်ကူးအိမ်မက်တွေပေါ့နော်အများကြီးနဲ့လက်တွေ့အကောင့်ထဲမဖော်ဘဲနဲ့အချိန်တွေကုန်သွားတတ်တာကိုအထူးသတိထားသင့်တဲ့အချိန်ကာလမျိုးဖြစ်ပါအဲ့တော့ကိုယ့်ဘဝမှာဘာအရေးကြီးဆုံးလဲအဲ့ဒီအရာကိုလှမ်းပြီးတော့ဖန်ဆောက်ရမှာပေါ့နော်။ကိုကအိမ်တော်ပြုတ်ဖို့အတွက်ဖိုကတ်ထားနေတယ်ဆိုရင်ဒီမှာသူ့ရဲ့နမိတ်ကအိမ်တော်ပြုတ်ဖို့အတွက်အဓိကထားပြီးတော့ကြိုးစား။ကိုကအိမ်ဝယ်ဖို့အတွက်ရည်ရွယ်နေတယ်စနေသားသမီးတွေဆိုရင်အိမ်ဝယ်ဖို့အတွက်နော်အဓိကထားပြီးတော့လှုပ်ဆောင်။အောင်းမှာမိသားစုကောက်ပဲတိနာနမိတ်ကဘာဝင်ညွှန်ပြတာလဲဆိုတော့မိသားစုစာဝင်နေပြည်လဲဖို့အတွက်အပတ်တကုတ်ကြိုးစားနေတယ်ဆိုရင်လည်းစာဝင်နေပြည်လဲဖို့အပတ်တကုတ်ကြိုးစား။အဲကြောက်တန်ရနာပစ္စည်းတွေရဖို့အတွက်လားစသည်ဖြင့်ပေါ့နော်။တစ်ခုခုကိုဇောက်ချပြီးတော့ရည်ရွယ်ချက်ရှိရှိရည်မှန်းချက်ရှိရှိနဲ့ကျိုးသားအထုပ်ပါမှစနေသားသမီးတွေဟာဒီကာလမှာအောင်မြင်မှုရနိုင်တဲ့အချိန်ကာလဖြစ်ပါတယ်။မဟုတ်ဘူးဆိုရင်ခုနကစကားပုံလိုပဲငပွဲရငစားချဟိုဓာလေးလည်းအစဉ်ပြေခြင်းဒီဓာလေးလည်းအစဉ်ပြေခြင်းအဲ့လိုမအောင်မြင်တတ်ပါဘူးနော်။အဲ့တော့နံပါတ်1ကစီးပွားရေးနဲ့ပတ်သက်ရင်ပြောချင်ပါတယ်စီးပွားရေးကကိုယ်ကကုန်စည်တိုင်းလည်းဖွင့်ခြင်းနဲ့ beauty salon လည်းဖွင့်ခြင်းနဲ့နိုင်ငံသားကိုလည်းသွားခြင်းနဲ့မရဘူးနော်မရဘူး။အဲ့တော့တစ်ခုခုကိုဦးစားပေးပြီးတော့ကုန်စည်တိုင်းဖွင့်ပါလား beauty salon ဖွင့်ပါလားအဲတစ်ခုခုကိုရွေးချယ်ရွေးချယ်ပြီးတော့ကျိုးသားပါဒီတစ်ပတ်အောင်မြင်မှုရတတ်အလုပ်ရှောင်းမယ်ကိုကအပြင်ကုမ္ပဏီမှာလည်းကြောက်ချင်တယ်အစိုးရဝန်ထမ်းလည်းကြောက်ချင်တယ်ဟိုအလုပ်ကိုလည်းလက်မလွတ်ချင်ဘူးဒီအလုပ်ကိုလည်းအဲလောက်ချင်တယ်ဒီလောက်ကလည်းဝါသနာလေးကပါတယ်အဲ့လိုမျိုးဆိုရင်မရတတ်ပါဘူးဒါကြောင့်တနေသားသမီးကျွန်တော်ရဲ့မိတ်ဆွေတွေကိုအကြံဉာဏ်ပေးချင်တာကတဲတော့ကနမိတ်ရအကြံဉာဏ်ပေးချင်တာဒီကလာမှာစနေသားသမီးတွေရဲ့ထံကိုအခွင့်အရေးတွေအခွင့်အလမ်းတွေများစွာတစ်ခုပြီးတစ်ခုဝင်ရောက်လာတတ်ပါတယ်ကိုနဲ့တင့်တော်မဲ့အရာကိုကိုက်ညီမဲ့အရာကိုလုံနိုင်စွမ်းရှိတဲ့အရာကိုရွေးချယ်ပြီးတော့စုပ်ကင်ကြိုးစားတင်တဲ့အချိန်ကလာဖြစ်ပါတယ်တေချောင်ထပ်ပြောချင်တာတော့ဖြစ်ချင်တာနဲ့ဖြစ်တင်တာနဲ့ဆိုရင်ဖြစ်ချင်တာကိုဦးစားမပေးနဲ့ဖြစ်တင်တာလုံတင်တာကိုဦးစားပေးပြီးတော့ဖြတ်တန်းတင်တဲ့အချိန်ကလာဖြစ်ပါတယ်အဲ့တော့စီးပွားရေးနဲ့ပတ်သက်ရင်ကန်တာတာကောင်းနိုင်တယ်ကိုယ့်ရဲ့ဆုံးဖြတ်ချက်ပေါ်မှာအများကြီးမူတည်ပါတယ်။နံပါတ်1ကကိုယ်ပိုင်စီးပွားရေးလုပ်ငန်းတော်လည်းကောင်းနော်ဝန်ထမ်းအလုပ်တွေအစသဖြင့်အလုပ်မျိုးစုံနော်နေရာပေါင်းစုံငွေငွေပေါင်းစုံမှာဖြစ်တင်တာကိုဦးစားပေးပြီးတော့မှန်မှန်ကန်ကန်ဆုံးဖြတ်ချက်ချပြီးတော့လုပ်ကင်တင်တဲ့အချိန်ကာလဖြစ်ပါတယ်။ဆိုမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်လည်းပဲနမိတ်ကကောင်းပါတယ်ဒုတ်ချောင်းနမိတ်ဆိုတော့အဆင်ပြေတတ်ပါတယ်။လူမှုရေးနဲ့ပတ်သက်ရင်တော့ထူးထူးခြားခြားနိုင်ငံခြားသားလူမျိုးခြားဘာသာခြားတွေအကျိုးပေးခြင်းကံကောင်းခြင်းတွေဖြစ်တတ်တယ်။ငွေချင်းနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကမ္ဘာလောကတဲ့နမိတ်ကြဘဝလောကဆိုလူမျိုးသားဘာသာကြတွေကိုအကြောင်းပြုပြီးတော့စီးပွားရေးနဲ့ငွေကြေးကန်တာတွေမှာအစဉ်ပြေသွားတာမျိုးတွေကြုံရတတ်ပါလေ။နောက်ကျမ်းမာရေးနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကြတော့ဒုံငါးချောင်းပေါင်းစည်းနေတဲ့စူပေါင်းနေတဲ့တင်ကြတာနမိတ်ဖြစ်တယ်။အဲ့တော့ကျမ်းမာရေးလေးကိုကိုယ့်ရဲ့ကျမ်းမာရေးကိုသေယုံစေကန်ကိစ္စတွေမှာလိုက်ပါပြီးတော့ကူညီပေးမဲ့ပံ့ပိုးပေးမဲ့မိကောင်းဆွေကောင်းတွေစူမျိုးသားချင်းတွေနဲ့တွေ့ရကြုံရအစဉ်ပြေရဖြစ်တတ်ပါ။အဲသူတို့သားပညာရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ခွဲပလားနှလုံးဆိုတဲ့နမိတ်ကြတော့ပေါ့နော်။ခွဲပလားနှလုံးဆိုတော့အဲကိုယ့်ရဲ့ချစ်သူနဲ့ကိုယ်နဲ့အတူတကွာအတင်းတန်းတူတူတက်ရတာလို့စောင်းဝဲဖြည့်ဆူရတာကြုံရတတ်တယ်။အဲ့တော့ပညာရေးကဏ္ဍကောင်းတယ်အခြေအနေတော်ရင်းနဲ့ပတ်သက်တဲ့နမိတ်မှာစနေသားသမီးတွေအတွက်ကြာလာတဲ့တေတော်နမိတ်ကသေမင်းဆိုတဲ့ကပ်ကြပါတယ်သေမင်းဆိုတဲ့နမိတ်ကအစ်စ်ပြောင်းလဲခြင်းဆိုတဲ့နမိတ်ဖြစ်ပါတယ်အစ်စ်ပြောင်းလဲခြင်းအဟောင်းတွေခြုံငိမ့်သွားမယ်အစ်စ်တွေစတင်တယ်အဲ့တော့ဒီကလာမှာချစ်သူအစ်စ်ရတတ်တယ်အဲဘဝမှာအဆင်မပြေတဲ့အိမ်တော်ကြီးတွေရဆိုင်သွားတတ်တယ်ပေါ့နော်ကောင်းမွန်တဲ့အဆင်ပြေတဲ့ကြောချွင်းချမ်းမြေတဲ့တာယာစရာကောင်းတဲ့ဘဝတစ်ခုကိုချစ်သူအစ်စ်နဲ့စတင်ရတတ်တဲ့အချိန်ကလာဆိုတော့အခြေအနေနဲ့ပတ်သက်ရင်အစ်စ်ကောင်းတယ်အဆင်မပြေတဲ့အခြေအိမ်တော်ကြီးအဟောင်းတွေဆိုရင်ပို့ပြီးတော့စိုးတတ်တယ်အဲ့တော့စနေသားသမီးတွေအခြေအမှနှစ်ပိုင်းရှိတာပါနော်ဒီပိုင်းကတော့အစင်မပြေဖြစ်နေတဲ့အခြေအိမ်တော်ကြီးတွေဆိုရင်ပိုဆိုးတတ်တယ်။အဲအဲ့ဒီအခြေအစင်မပြေတဲ့အခြေအိမ်တော်ကြီးတွေပြတ်ဆဲပြီးတော့အချစ်တဲ့အိမ်တော်တွေစတင်နေတဲ့စနေသားသမီးတွေဆိုရင်အင်ပရမာကောင်းပြီးတော့အကျိုးပေးတတ်တယ်လို့ပြောမှာဖြစ်ပါတယ်။အဲ့တော့စနေသားသမီးတွေတို့အကျိုးပေးတယ်၊ကံကောင်းတဲ့အရာ၊နီညိုရောင်နဲ့အဝါရောင်နဲ့ကောင်းတယ်၊ထီလို့တာတွေ၊ကံသမဲတို့တာတွေ၊ဝါသနာပါတဲ့စနေသားသမီးတွေဆိုရင်3စား၊5စား၊5စား၊3စားတဲ့နံပါတ်တွေရှားပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုမေမျိုးပန်း5ပွင့်ကတ်လူပူဇော်ပြီးတော့စုတောင်းပါ။အញ្ញံခိုက်တွေပြေတော့ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်။ကဲကျွန်တော်ရဲ့ဒုက္ခကြပွင့်ဆိုတဲ့ဟောသတန်းလေးရဲ့တက်တန်းဟာအခုဆိုရင်တော့10နှစ်တက်တန်းလောက်ရှိပါပြီနော်။ဒါကလေးကျမ်းမာရေးကိုအကြောင်းပြပြီးတော့ပြတ်တဲ့အချိန်လေးတွေကလွဲ့ရင်မပြတ်မကွက်ကျွန်တော်ရဲ့မိတ်ဆွေခုနှစ်ရက်သားသမီးတွေအတွက်အပတ်တကုတ်ကြိုးစားအားထုတ်ပြီးတော့အပတ်တိုင်းတင်ပေးနိုင်အောင်ကြိုးစားနေပါတယ်။ဒါကြောင့်မလို့ကျွန်တော်ရဲ့ဆရာကြီးနေတော်ဆိုတဲ့အကောင့်လေးကို follow မလုပ်ရသေးဘူးဆိုရင် follow စရာလေးကိုနှိပ်ပေးထားကြကြဖို့ဖြစ်ပါတယ်။ခုနှစ်သားသမီးမိတ်ဆွေပေါင်းကိုကျမ်းမာစိတ်ချမ်းသာလိုရာဆန္ဒပြည့်ဝကြပါစေလို့ဆုတောင်းမြတ်တာများလှိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်နော်။အားလုံးသောကျွန်တော်ရဲ့မိတ်ဆွေများမင်္ဂလာပါနော်။ဒီကနေ့ကျွန်တော်ရဲ့မိတ်ဆွေတွေကိုရေရာလက်ဆောင်တစ်ခုကျွန်တော်ပြောပြကြင်ပါလေအဲ့ဒါဘာလဲဆိုတော့အကျွေးတန်တရားထဲမှာနင်းမွနေတဲ့ကျွန်တော်ရဲ့မိဆွေတွေအတွက်အကျွေးအမြန်ဆက်နိုင်သေးတဲ့အကျွေးကြည်သေးတဲ့ယရိယာဖြစ်ပါတယ်ဒီယရိယာက
ကျွန်တော်တို့ဆရာကြီးမင်းနိုင်ခရဲ့စေဘာရေးဥမော့စေတဲ့ရေရရားဆိုပြီးတော့အဘကိုတိုင်းမရနှလင်းချံမှာပြောပြပေးခဲ့တဲ့ရေရရားလည်းဖြစ်တယ်အဘဆရာကြီးမင်းသိန်းခရဲ့ရေရရားစာအုပ်တွေထဲမှာလည်းပဲတည်တည်ချာချာရေးသားပေးခဲ့တဲ့ရေရရားလည်းဖြစ်ပါတယ်အဲ့တော့အကျွေးတင်တယ်ကျွန်တော်ရဲ့မိတ်ဆွေဟိုတနေ့တော့အကျွေးတောင်းရတဲ့ရေရရားဆိုပြီးတော့ကျွန်တော်တင်လိုက်တာပေါ့နော်အဲ့တော့ဘိုင်ဘာနေပြီးတော့ကျွန်တော်ရဲ့မိတ်ဆွေတွေကဆရာကြီးကျမတို့ကအကျွေးတင်နေတာဘယ်နှစ်နှစ်ရှိပြီဘလို့မှဆက်လို့မကျေနိုင်ဘူးဖြစ်နေပါတယ်အဲ့တော့အကျွေးမြန်မြန်ဆက်နိုင်မဲ့အကျွေးကျေသေးတဲ့ရေရရာလေးရှိရင်ကြောက်ပြပေးပါအောင်ကျမတို့လှုပ်ချင်ပါတယ်ဆိုပြီးတော့ဒါလူပေါင်းများစွာကလာပြီးတော့အကူအညီတွေတောင်းခံကြတဲ့အတွက်ဒီကနေ့ကျွန်တော်ရဲ့တချို့တချို့တော့အကျွေးတင်နေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်အကျွေးမြန်ဆက်နိုင်တဲ့အကျွေးကျေသေးတဲ့ရေရရာလေးကိုအားလုံးသောကျွန်တော်ရဲ့မိတ်ဆွေတွေကိုပြန်လည်ပြီးတော့ဒါမျှဝေပေးမှာဖြစ်ပါတယ်နော်အဲ့တော့ရေရရာအကြောင်းလေးမပြောခင်မှာကျွန်တော်ရဲ့မိတ်ဆွေတွေကိုအရေးကြီးတဲ့စကားလေးတစ်ခုပြောချင်ပါတယ်အကောင့်အတူတွေကကျွန်တော်ရဲ့ဆရာကြီးနင်းစောတဲ့နာမည်နဲ့အကောင့်အတူတွေဖွင့်ပြီးတော့ငွေလိန်စားနေတဲ့ငွေလိန်နေတဲ့ပြဿနာတွေကိုမကြာခဏတွေးရမြင်ရတဲ့အတွက်ကျွန်တော်ဆရာကြီးနင်းစောက Facebook Messenger, Pay Messenger, TikTok Messenger တွေကနေပြီးတော့လုံးဝဗေဒင်မဟုတ်ပါဘူးစာမရေးပါဘူးစကားလာမပြောပါဘူးနော်အဲ့တော့ကျွန်တော်ဒီနေ့ဆက်သွယ်ခြင်းနဲ့ကျွန်တော်ဒီမှာဗေဒင်မေးခြင်းနဲ့ဆိုရင်ညံပူစောကတူကိုမြန်မာငွေကြက်1000ပဲတက်မှတ်ထားခြင်းဖြစ်ပါတယ်။3990920290ဆိုတဲ့ဖုန်းနံပါတ်ရဲ့3990320930ဆိုတဲ့ဖုန်းနံပါတ်မှာ Viber ရှိပါတယ်။ Viber ကနေပြီးတော့ဇာရေးဗေဒင်မေးခြင်းလို့ပါ၊ဇာရေးအဆောင်ရေရာလေးလိုခြင်းလို့ပါ၊ဇာရေးအခြေရေရေရာလိုခြင်းလို့ပါ၊အိမ်ရောက်ထွက်ခြင်းလို့ပါ၊ကားရောက်ထွက်ခြင်းလို့ပါ၊ဈေးရောက်ကောင်းခြင်းလို့ပါစသည်ဖြင့်မြို့မြို့ရဲ့အကြောင်းကိစ္စတွေကိုလာပြီးတော့တိုင်ပင်နိုင်ပါတယ်နော်။ကျွန်တော်ရဲ့မိတ်ဆွေတွေကိုအကျွေးမြန်ဆက်နိုင်သေးတဲ့ရေရရာလေးကိုစတင်ပြီးတော့ပြောပြပေးမှာဖြစ်ပါတယ်။ရေရရာကတော့မုံလုံးရေပေါ်ရေရရာဖြစ်ပါတယ်။မုံလုံးရေပေါ်ကိုဖျားကိုကတ်လူတာပဲနော်။မုံလုံးရေပေါ်ကိုဆိုတာကကျွန်တော်မုံလုံးရေပေါ်အားလုံးလုံးတာမြင်မှုမှာပါနော်။ဓာတ်ဝတ်ထဲမှာရေထည့်တယ်မုံနဲ့ကလေးတွေကိုကျွန်တော်တို့လုံးတယ်။လုံးပြီးတော့အဲ့ဒီမုံလုံးရေပေါ်ဓာတ်ဝတ်ထဲကိုရင်းသွေးထဲကိုပစ်ချလိုက်တယ်။ပစ်ချလိုက်တဲ့အခါကျတော့ပလောင်းဆိုပြီးတော့မုန်းနေကလေးကမြုပ်သွားမြုပ်ပြီးသွားပြီးတော့ခဏကြာတဲ့အခါမှာလူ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 နဲ့အမြုပ်တစီစီနဲ့ပြန်ပြီးတော့တက်လာတာပေါ့နော်ရေပေါ်ပေါ်လာတာအဲ့ဒါကိုပဲကျွန်တော်တို့မုန်းလုံးရေပေါ်လို့ခေါ်တယ်အဲ့တော့ဓာတ်ရရတဲ့အဲ့တော့ဗာမင်းနိုင်ကကတချို့စီးပွားရေးလုပ်ငန်းဥငုံနေတာမျိုးပေါ့နော်လုပ်ငန်းတွေလုပ်နေတာလုပ်ငန်းစတာတာ3-4နှစ်ရှိပြီအခုထိကိုလုပ်ငန်းတွေကမအောင်မြင်ဆိုရင်လည်းဒီရရရကိုမကြာခဏပြုတ်လို့လို့ရပါဒီကဒီနေ့ပြောချင်တာကတော့အကျွေးနဲ့ပတ်သက်တဲ့မိတ်ဆွေတွေအတွက်ပြောတာဖြစ်တဲ့အတွက်အကျွေးတင်နေတယ်ဆိုတာလည်းပဲကျွန်တော်တို့ဘဝမှာငွေကြေးနဲ့ပတ်သက်ပြီးတော့နှင်းမြုပ်နေတဲ့သဘောပါပဲအဲ့တော့ကိုကငွေကြေးနဲ့ပတ်သက်ပြီးတော့နှင်းမြုပ်နေတဲ့ဘဝကနေပြီးတော့ပြန်ပြီးတော့ပေါ်ပေါက်လာစေဖို့အတွက်မုံလုံးရေပေါ်ကိုဖျားကိုကတ်လူပူဇော်ပြီးတော့စူတောင်းမယ်ဆိုရင်တော့အကျွေးအမြန်ဆက်နိုင်တယ်အကျွေးတွေအမြန်ကျေးတယ်အဲ့တော့မုံလုံးရေပေါ်လုပ်မယ်ဆိုရင်ဒီလိုလုပ်လို့မရဘူးသူကနီးစနစ်ရှိတယ်အတိအကျမုံလုံးရေပေါ်ဖျားလူပြီးတော့ဆူတောင်းယုံနဲ့မရဘူးအဲ့တော့မုံလုံးရေပေါ်ဘယ်နှလုံးဆိုတာလူသေးတယ်နောက်တော့ဘယ်နှစ်လောက်ရမလဲဆိုတာလူသေးတယ်အဲ့ဒါကိုကျွန်တော်ကအဓိကဒီရရမှာကျွန်တော်ရဲ့မိတ်ဆွေတွေကအဲ့ဒီနေ့နဲ့အလုံးရေအတွက်နဲ့ဟိုသူကတွက်နီးလေးရှိတယ်အဲ့ဒီတွက်နီးကိုတော့အသေးချာလေးနားဆိုင်ပြီးတော့နားထောင်ပြီးတော့ပြုတ်လုစီခြင်းပါတယ်နော်အဲ့တော့ဒီထဲမှာအကျွေးတင်နေလို့မုံလုံးရေပေါ်ရရလုံးမဲ့မိတ်ဆွေတွေကအခုတွက်နီးလေးကိုမခက်ဘူးလုံးဝမခက်ဘူးတေချာလေးအာယုံစိုက်ပြီးတော့ပြုတ်လို့ပါနော်အဲ့တော့မုံလုံးရေပေါ်ရရလုံးမဲ့ဆိုရင်တဲ့ရရလုံးမဲ့လူကအသက်ကိုတီးရတယ်ရရလုံးမဲ့လူရဲ့အသက်ကိုတီးရမယ်တီးပြီးသွားတဲ့အခါလေးနဲ့မြှောက်ရမယ်အသက်ကိုတီးလေးနဲ့မြှောက်ဘယ်လောက်ရလဲအဲ့ဒါမုံလုံးရေပေါ်အရေးအတွက်ပဲနော်ကဲအရေးအတွက်ကိုပြောပြမယ်နော်ကိုယ့်ရဲ့အသက်ကိုဒီလေးနဲ့မြှောက်ရမယ်ရလာတဲ့အရေအတွက်ဒီမုံလုံးရေပေါ်အလုံးရေအတွက်ဖြစ်တယ်ရှင်းပြီလားเนาะမခက်ဘူးเนาะတက်ပြောပါမယ်ကိုယ့်ရဲ့အသက်ကိုဒီရရလုံးမဲ့လူရဲ့အသက်ကိုဒီအသက်30ဆိုရင်30ကိုရေးပြီးတော့လေးနဲ့မြှောက်ပေါ့အမ4 3 4 3 4 4 3 4 7 2ဆိုတော့120ပေါ့အဲ့တော့အသက်30ရှိတယ်လူမုံလုံးပေါ်ရေရရလုံးမယ်ဆိုရင်ဘယ်နှလုံးလုံးရမလဲအလုံး120တတီလုံးရမယ်အသက်ကိုဒီ၄နှစ်မြောက်ရတဲ့အရေအတွက်ဒီမုံလုံးရေပေါ်လုံးရမယ်အရေအတွက်ဖြစ်ပါလေ
อ่ะไอ้เรื่องก็ที่เราพิจารณาเนี่ยเราเล่าว่ามันเนี่ยแทบจะแทบไปแล้วตัวอ่ะอะไรบ้างสักคนนั้นก็ยาอะไรมะลงยี่บ่ยี่ด้วยกูคนนั้นเนี่ยสามเนาะเจ้าจุ้ยเองตัวนี้คนนี้มาลูกบ้าเนี่ยจุ้ยเองตัวนี้ลานี่มาลูกบ้าต้องจุ้ยเองเอ็งลานี่มาลูกบ้าเลี้ยจุ้ยเองปวดหัวนี่มาลูกบ้างาจุ้ยเองจ้าดาวนี่มาลูกบ้าชาวจุ้ยเองเต้าจานี่มาลูกบ้าคนนี้จุ้ยเองคนนี้ตัวมโหต้องยาจุ้ยเอง สนิทนี่มาลูกบ้ามาลูกยี่บ่ไอ้ด้วยกูคนนี้เนี่ยสาไลบ้าจุ้ยอะไรเป็นเลวอะไรไม่ทราบปอล่ะไหมแต่เดี๋ยวจุ้ยแต่เนี่ยคนนี้สาดีเป็นมโนต้องยาเนี่ยคนนี้เนี่ยจุ้ยลูกชิ้นต้องยาตัวโมคนนี้จุ้ยลูกชิ้นสนิทนี่มาลูกไอ้ดีนี่สนิทได้อติจาร์ลูกบ้าเป็นลูกพยายามดูว่าไหมจะน่าวเบียร์เซย์ตัวโมเซวู เวจุยามะถ้านับจุลายามะเนาะเราดูได้ก็จะเอ็งพยายามมาเวลูเบจิมาลุมเลยเซนายมาลุมเอ็มมันเนี่ยเซนายมาเซลโลเอ็งพยายามมาแกลูบิดอจุเอรีเอ็มยันเซนายโบเวจีเนี่ยประเดี๋ยวเนี่ยมีโอเนียนี่บิดอเปียนเลยบิดออุโมบุสุดามะจันเนี่ยมอลุยบริบุดอเปียเอ็งนี่บ่เนาะเซ็งดูโมเซียบบ่อาเซียนเจดุลเซดูทั่วบิดอเวเมซุยเลยเวลุยาบ แต่จ้าเรอองดีเรทันยาเรใจเดาเทวีดอลงเวนสีบาลเนาะเราขณะนั้นเราไม่จับบาลเรดีเรียจ้าองดีเรเปลือยเลยเจ้าองดีเทลุลุยยาลาแต่จ้าเทลุลุยยาลาเนาะเงาบาเทลุยยาลากาลิเงาดีเราเทมลงเนาะเนาะแต่จ้ามาซาดลุเงาดีเรเทวีเราโมลุยบ่มลงเนาะเราโมลุยบ่เยรียลิโอจ้าอาทิตย์ที่เปลือยเปลือยเกิดอับชิบาลเราเดี๋ยวช่วยดีมาตัวเนาะช่วยตั้งเดียร์มันเน้นเนี่ยบ่เนาะ เราดิลูอ่ะจุ้ยสับปะรดเวฮอลูจิอาอยู่บิดอ่ะเบเร่ลากอนเนี่ยก็เราฮอลูอ่ะดิลูอ่ะเบบูด้วยน่าดีอ่ะจี้อ่ะทับบิดอ่ะเราเดอเราไม่รู้เลยนะตั้งแต่เราเรียนนี่เรารู้ได้ชีเร่จุ้ยสันนัยมันเราสูบจนนั่งลงตรงลงบอลลงเวรีมาลาวมาดาริมาลูบิดอ่ะจุ้ยตั้งแต่เราเรียนนี่เราได้รู้ได้ชีวะเราบลูเวบิเบ้จุ้ยจุ้ยตั้งแต่เราเรียนนี่เราได้จุ้ยไม่ตื่นด้วยจุ้ยมีอันสันนัยสิโตจะดีไม่ได้ไงมาลงเย่บ่ได้เจริญยาวด
mazie, loya sana dalam dua hari jadi nanya mazie, jangan yang lo tahu naik nyawa mazie, lo sudah menjadi amnya, alo lay lay lele puta pilih ya mazie, no?